generalized linear model so we are have no? So GLM so we a colono dini gavaram phipu ta me tu ye a chegan phit de linear regression ba me pi da ye di generalized linear model ma a sa wai mo no gan wu model ga jaro logistic regression model so a tong le mya de model li ta khu shi so ai na pai ko dini gavar lou lou da me mo no naw the jan ne GLM ne sai ne already are not buying session may tap your open bowls in that type, no? So the DLM surround the black camera do ye the chicken today linear regression and downing in years have your journey, no? So regression, I think is a lot of regression by jump on the level, but such thing of the solution, be by a pattern solution like open regression model, don't have so your family jamming, no? Be a pity, do we jarring, or my odd ratio, hazard ratio, risk ratio, the very present of Tarish. So the regression will together do my blue don't charlie, but don't know as well. I think I use a kind of cushy. Pretty low china down here is plain low china down, no? So go yet, the Darish, go. Sabi ma kau thay với kia đó một program mà share data với kia, alo kau thay data đi, thay đi observe data luôn coi, đúng không? Ai observe data đi cô đi, đi fit hiện nay này line được khung xịn này, đi để sang đi áp thêm đợt thay line được khung xịn này, ai model này phải là line này, đi observe data này, phải là fit hiện nay sẽ hào tuyệt, đúng không? Đó là chỉ áp thêm đi luôn characteristic gì đấy, luôn này mà nào bài mà tu vậy. Outcome of the human prediction go no lo ya eh so da ga predict lo bo da dong da bo that what is explain lo bo da dong ya eh bo so explanation ga ro go twat lai de data go twat la de a phi ba chang di phi ya la le go ye variables de ga di outcome go blau phi phi shin lai ne so explain lo bo twat le dong ya regression so regression ye yue cha ga prediction ne explanation so bi yo chi ya bo no. So regression are the day the asset of my memo, one of the genet data science net ma business back to genet near I Luluma regression at Domo. Domio ma Gautari did Adiani, Yami Pretty Logari, Pajam the Lokitales, Rao Kishani and Matone, Adiga do I did have a chicken new Malotari modern, you know. Now the regression is don't like Yadi, Pari Lulu Yales, or Duga, the confounding effect they go, control Lulu Yare. The variables they got about the effect of the magnitude of the magnitude. Now, to guard the stratification is solid on the eye. Stratification on the eye, you replace low light of the whole stratification. I let you get out of the issue. The cool chance you're stratified will be your strength and specific estimate. But the may aside the cut name, the current model is out there. This outline at PM is where I'm going to say modeling my high table to our regression. I don't know. So the Hagaro regression of Bale, the Blue Matones Rally, the Chapter. So the Ku Samagajaro linear regression, Mama, similar linear regression, then Yakin Joye, univariable, the linear regression. So the linear regression of Betty Dones Raw. Who ye outcome variable by the Gallo, continuous kidney Gallo Shin. So continuous clinical is a mammogenesis. Why is 6 months she has systolic blood pressure? So systolic blood pressure kidded with daga categorical mahogu, continuous data. So Ludia chance the systolic blood pressure that Madiana say, like the other way, like the other. So I can any continuous lishing. So I look continuous outcome solution. Two outcome are continuous today. Explanatory variable got continuous fitting in a category of teaching to me. I may outcome continuous fitting solution, not semi linear regression with only I don't know. So semi linear regression, so we not do explanatory variable got the cool ratio. Beginning the semi multi variable linear regression, check our relation, not do explanatory variable at the cool ratio. So a cool loss is a video major explanatory variable at the cool way. How can I like continuous fitting? Talo solution and all the semi linear regression don't we have. So the bone ma the said GG. The bone ma why is this guy systolic blood pressure? The X is the maga do a banana gitalis or coffee tauta, no? Our coffee tauta ma the cab of coffee birthday, the yama average coffee, the near than a quart outlets we have a blood chart high. So my coffee the quart outlet linear blood pressure solution, the ani, your debo, that's it.
finally machine နိုင်တယ်ပေါ့နော်ဒါဆိုရင်နှစ်ဆိုရင်ဒီနားမှာရှိတယ်ပေါ့ဒီလိုလေးဆိုရင်ဒီနားမှာရှိတယ်ပေါ့နော်ဆိုတော့ဒီမှာကသူကဒီ120ကိုအခြေခံပြီးတွက်ထားတာပေါ့ဆိုတော့120 ဒီလိုလေးဖြစ်မှာပေါ့နော်ဆိုတော့ဒီမှာ x is in the y is here ပြောရရဲ့ association ကိုကြည့်ထားတာအဲ့တော့ x is ညားလာလေးလေး blood pressure ညားလာလာပေါ့နော်ဒီ line ကိုကြည့်မယ်ဆိုလို့ရှင် line ကအပေါ်လက်သက်သွားတယ် plot လေးတွေကလည်းအဲဒီလိုအပေါ်ဘက်ကိုဥတည်နေတာပေါ့ဆိုလို့ရှင်အသေးပဲကအေး coffee နည်းနည်းတောက်တာက blood pressure ပို့ပြီးတော့များစေဆိုတဲ့ဟာကိုတွေးနိုင်တယ်ဆိုတော့ဒီမှာတော့ပါတခြား factors တွေဘာမှမပါသေးဘူးဒီ coffee တောက်တာနဲ့ blood pressure association ရှိလားဆိုတာကိုလည်းကြည့်ထားပါပေါ့နော်ဆိုတော့ဒါက lower simple linear regression လို့ပြောလို့ရတယ်။အောက်ကပုံကကြတော့သူကပေါ့အရှင်လို့ရအောင်ပြရတာပေါ့နော်။ဆိုတော့အောက်ကပုံကကြတော့သူက multivariable linear regression ဖြစ်သွားပြီ။သူကတစ်ခုတည်းမဟုတ်တော့ဘဲ variable တစ်ခုရှိရယ်။ coffee ဆိုတဲ့ continuous variable ရယ်။နောက်တစ်ခုကကြတော့ slate တောက်ချင်ပတ်တောက်ချင်ဆိုတဲ့ category တည်းရှိရယ်ပေါ့။ဆိုတော့ဒီဟာမှသူကပါလေးနဲ့ပြထားလဲဆိုတော့ fitted line တစ်ခုနဲ့ပြထားရယ်။အဲ့တော့အဲ့ fit align တွေက data point နဲ့အနည်းဆုံးမှရှိနေရမှာပေါ့နော်အဲ့ဒါမှလည်း fit ဖြစ်တယ်ဆိုပြီးတော့ပြောလို့ရတာပေါ့ဆိုတော့ဒီမှာကြည့်ရင်အဆက်လေးတွေကအယောင်တစ်ခု꿰ပေးထားတယ်ဆိုတော့အယောင်တွေကိုကြည့် line မပါပဲအယောင်ကြီးပဲကြည့်မယ်ဆိုရင်တော့မှအနည်းအောင် line တွေကအပေါ်မှာပုံများပြီးတော့မှအနည်းမဟုတ်တဲ့အနည်းအောင် line တွေကအောက်မှာပုံများတာပေါ့နော်ဆိုတော့ smoker တွေကပို့ပြီးတော့မှ blood pressure များတယ် non smoker လည်းရှိမယ်ဆိုလို့ရှိတော့ဒါက adjust လုပ်ထားပြီတာပေါ့နော် coffee တောက်ချင်တောက်ချင်ကို adjust လုပ်ပြီတာဆိုတော့ဒီ ਆ ရဲ့ interpretation နောက်ပိုင်းမှာအသေးစိတ်ထပ်ပြောမှာဆိုတော့အခုလောလောဆယ်မှာ simple linear regression နဲ့ multi variable regression ရဲ့ကွာခြားချက်လေးကိုဒီပုံမှာမြင်ရရပါတော့နော်ဆိုတော့နောက်တစ်ခုကကြတော့ဒီ model တွေကိုဘယ်လိုနည်းအားဖြင့်တွက်ထားရလဲပေါ့နော်တွက်ထားရဲဆိုတာကအသေးစိတ်ကြီးဘယ်လိုတွက်လဲဆိုတာတော့သိစရာအတိချင်းတိချင်းလုံးလို့ရရပါတော့။ဒါပေမဲ့အများအားဖြင့်အဲ့လောက်ကြီးဒီတော့သွားစရာမလိုဘူး။ဒါပေမဲ့ဒီပုံနေမှာကြည့်မယ်ဆိုလို့ရှိရင်ဘာဘလို့ကြောက်ဒီ line ပေါ်လာလဲ။ဒီ line နဲ့ဒီ data တွေနဲ့ဘလို့ပတ်သက်လဲပေါ့နော်။ဒါလေးကိုဒီပုံကနေသဆင့်ကြည့်လို့ရတယ်။ဆိုတော့ simple linear regression မှာသူ့ရဲ့ calculation method ကဘာကိုသုံးလဲဆိုတော့ ordinary least square method လို့ခေါ်တယ်။ဆိုတော့ method ကိုသုံးမယ်ပေါ့နော်။ဆိုတော့ ordinary least square method ကတော့တကယ်ကresiduary အနည်းဆုံးဖြစ်အောင်လုပ်တာ။အဲ့ residual အနေဆုံးဆိုတာဘာလို့လဲဆိုတော့ residual ဆိုတာကဒီ fitted line နဲ့ကိုယ့်ရဲ့ offset data နဲ့ကြားတဲ့ distance ပေါ့နော်ဒီ distance ကိုအနည်းဆုံးဖြစ်အောင်လုပ်လိုက်တယ်ဆိုလို့ရှိရင်ဒီ line ကဒီ data တွေကိုအနည်းဆုံး fit ဖြစ်တယ်ဆိုတော့ best fit fit ဖြစ်တယ်ပေါ့နော်ဆိုတော့ဒီ best fit line ဆိုတာက unique line best describe the population that give rise to the offset data ဆိုတော့ဒီဒေတာနည်းအဖြစ်တွက်ပေးလိုက်တဲ့ဒီ line တစ်ခုကဘာကိုပုံစံပြရလဲဆိုတော့ကိုယ့်ရဲ့ offset data လာတဲ့ population မှာဘလို့ပုံစံဖြစ်မယ်ဆိုတဲ့ဟာကိုသူကပြတာဆိုတော့ population estimate နဲ့ကိုယ့်ရဲ့ offset data နဲ့ကြားတဲ့ distance ကနည်းလေလေကိုယ့်ရဲ့ဒီ data က fit ပို့ပြီးတော့ဖြစ်လိမ့်မယ်ပေါ့နော်ဆိုတော့ဒီ best fit line နဲ့ကိုယ့်ရဲ့ offset data ကြားတဲ့က distance ကို residual လို့ခေါ်တယ်ဆိုတော့ဒီမှာကြည့်ကြည့်ရင် residual က plus ဖြစ်နိုင်လို့ minus လည်းဖြစ်နိုင်တယ်ပေါ့နော်ဆိုတော့ဒီဟာကိုအနည်းဆုံးဆိုတာကိုတွက်ချင်တဲ့အချိန်ကျတော့သူက position ကထည့်သွင်းစရာမလိုတဲ့အတွက်ကြောင့် minus ကိုဖျောက်ချင်တယ်အဲ့ minus ဖြောက်ဖို့အတွက်ကို square တင်တယ်ပေါ့နော် residual ကို square တင်လိုက်တဲ့အချိန်ကျတော့ဒါကို square residual လို့ခေါ်တာပေါ့အဲ့တော့အဲ့ square residual ကိုပေါင်းလိုက်မယ်ဆိုရင်အနည်းဆုံးရစီချင်တာဒါသူ့ရဲ့အခြေခံ concept ပေါ့နော်ဒီ simple linear regression မှာ fitted line နဲ့ offset data တွေကြားထဲမှာရှိနေတဲ့ residual ကိုအနည်းဆုံးဖြစ်ချင်တယ်အဲ့ဒါမှသာလင်ကိုယ့်ရဲ့ line နဲ့ဒီ data နဲ့ကအရင်ကွာဟာချက်မရှိတော့ဘူး fit ဖြစ်နိုင်တယ်ပေါ့နော်ဆိုတော့အဲ့ residual တွေကိုပေါင်းလိုက်ခြင်းအပြင်အနည်းဆုံးဖြစ်တယ်ဆိုလို့ရှိရင်ဒါကရွယ်ချက်ကအနည်းဆုံးဖြစ်ချင်တာပေါ့နော်ဆိုတော့ဒီပုံလေးကကျတော့ဒီ residual နဲ့ line ကြားတဲ့ဒီ offset data နဲ့ line ကြားတဲ့ residual ကိုမြင်အောင်ပြထားတာပေါ့နော်ပြီးရင်နောက်ထပ်ဘာအတွက်လဲဒီ residual ကအသုံးဝင်မလဲဆိုတော့ဒီ simple linear regression ပေါ့နော်ဒီ model ကိုသုံးမယ်ဆိုလို့ရှိရင် line နိုင်ရမယ်ရှိရမယ် assumption တွေရှိတယ်ဆိုတော့အဲ့ assumption တွေကို check ဖို့အတွက်လည်းဒီ residual ကလိုအပ်တယ်ပေါ့နော်ဆိုတော့ဒီ residual ကဘာဖြစ်ရမှာလဲဆိုတော့ normal distribution ဖြစ်ရမယ်ဆိုတော့ assumption တစ်ခုရှိတယ်ဆိုတော့ဒီကနေရလာတဲ့ခန်းနေရှိနေတယ်ဒီဘက်ဆိုရင် plus ဒီဘက်ဆို minus ရှိနေတယ်အဲ့တော့အဲ့ဒါတွေအားလုံးကိုဒီလိုမျိုး histogram ဆွဲကြည့်လိုက်မယ်ဆိုလို့ရှိရင် mean က0ဖြစ်ပြီးတော့မှသူ့ရဲ့ b minus နဲ့ plus တို့လိုဖြာထွက်သွားရမယ်ပေါ့နော်ဒီလိုမျိုး distribution ရှိနေရင်ဒါ normal distribution ဖြစ်နေရဲ့ဒါဆိုရင် linear regression ကိုသုံးလို့ရနိုင်တယ်ပေါ့နော် general assumption နေနဲ့စစ်တော့စရာပေါ့ကြောဒီမှာမှတ်မိစေချင်တာကကြတော့ဒီသုံးလက်မှတ်တက်ပေါ့နော်
Tone method ka ordinary least square method ko tone myo ma di fitted line ne ko ye offset data ne blao fit khit de so ra ko ji lu ya de a lo adika ba kwa ba mle so logistic regression generalized linear model ja yin ja ro tu a di least square method ma houdo de ta cha method ko tone ma khit ne no a so ku assumption ni de che twa ji ya so semi linear regression ma assumption ga di a ye ji ya le ku shi no สาวตรงเนี่ยตัวตัวเนเน่เลขกว่าอะไรชื่อไอ้เฉยๆอ่ะขึ้นเนาะดีหากูไปหนึ่งนิ้วคว่ำยี่อะไรหนึ่งนิ้วชื่อเนาะสออ่าดีมาเปียวปะแม่เลขชะกะจ้ะรอปฐมตะคูก็ linear relationship ชื่อมาเปาะสอ predator เนี่ย outcome ก็ linear relationship ชื่อมาสอถ้าที่ปู่จี้ติดตาได้สิสอลิด blood pressure สอเนี่ย py มาชื่อเนี่ย outcome เนี่ย coffee out ได้สอ gaps of coffee per day ด้วยค่ะ x มาชื่อเปาะเนาะสอทีนึงคู่อ่ะ linear relationship ชื่อมาสอถ้าที่ line เนี่ยตะลุนี้ชื่อนี่มั้ยพี่เห็นดี data ดิ offset data ดิก็เลยเบ้มาแจ่นเนี่ยเปาะเนาะだแม้แล้วตัวก็ดีอโปไปอกงตูตูตั้วနေจ๋าแจ่นฉินแล้วไม่แจ่นเนี่ยไม่เข้าไปเลยเปาะสอ correlation the swear เนี่ยดีโลปုံစံတွေ့ရတယ်နော်စောဒီမှာ scatter plot ဆွဲကြည့်လိုက်မယ်ဆိုလို့ရှင်ဒီလိုမျိုးလေးပြန်နေရဆိုလို့ရှင်ဒါကို linear relationship ရှိရလို့ပြောလို့ရတယ်အဲ့တော့မရှိရပုံနဲ့တစ်ချက်နိုင်ရှင်ကြည့်ရအောင်ဆိုတော့ဒီပုံမှာကြည့်ရင်ဒီမှာကဒီ data တွေရတယ်လို့ပြန်နေအဲ့တော့ခုနကလည်းရှင်အရင်အတိတာပေါ့နော်ဒါဆိုရင်ဒါက relationship ရှိရ linear relationship ရှိရ ဆိုတော့ဘယ်လိုအသေးပဲလဲဆိုတော့ coffee နည်းနည်းတောင်းရင် blood pressure ပိုများရယ်ဆိုတဲ့ association ရှိနေရပေါ့နော် correlation ရှိနေတယ်ဒါပေမဲ့ဒီမှာကျတော့အဲ့လိုမဟုတ်တော့ဘူးဒီတယောက်ဆိုရင် coffee ကနည်းတယ်ဒါပေမဲ့သူ့ရဲ့ blood pressure ဒီနားလေးမှာရှိတယ်ဒါပေမဲ့ဒီမှာ coffee တောက်တာများလာပြီမဲ့ blood pressure ကအလောက်များတော့နည်းသွားတယ်တချို့ကြဒီနောက်ပိုင်းကျတော့လည်းပြန်တက်လာရပေါ့နော်ဆိုတော့ linear relationship ရှိမနေဘူးတသမတ်ထဲရှိမနေဘူးဂျာထဲမှာပြောင်းလဲနေရပေါ့ဒါမျိုးဆိုရင်ဒါက linear relationship ရှိနောက်ထပ် assumption တစ်ခုကကြတော့ independence of residual အဓိကပြောချင်တာကတော့ the observation ပေါ့ကိုယ့်ရဲ့ data မှာကောက်ထားတဲ့ variables တွေကတစ်ခုနဲ့တစ်ခုက dependent ဖြစ်နေလို့မရဘူးပေါ့နော် so ဒါက ပဲ အချိန်မှာတိတာလဲဆိုတော့ time series data လိုမျိုးပေါ့ so လူတယောက်ထဲမှာပဲ repeatedly ကောက်ထားတဲ့ variables တွေအကုန်လုံးကိုထည့်သွက်တဲ့အခါမျိုးမှာဆိုရင်တော့ဒီလို model ကိုသုံးလို့မရဘူးပေါ့နော်ဘာလို့လဲဆိုတော့ဒီတစ်ခေါက်ရှိတဲ့အဖြေကနောက်တစ်ခေါက်ရှိမဲ့အဖြေနဲ့ ဆက်စပ်မှု ရှိနိုင်တယ် correlation ရှိနိုင်တယ် dependent မဖြစ်နိုင်ဘူးဒါလိုမျိုးဆိုလို့ရှိရင်ဒီ linear regression သုံးလို့မရဘူးဆိုတော့ independent of residual ဖြစ်ရမယ်ပေါ့နော်ဒီကတော့ဒီတိုင်း ကိုယ့်ရဲ့ concept နဲ့တင်နိုင်တယ်ကိုယ့်ရဲ့ variable ရဲ့ distribution of residual ga normal phi ya me so khuna ga byaw khe paw ni lo le bo no di histogram chi ma solution le di lo bell shape cup le twa me di ma le histogram ta khaw pyan sae ha le shi histogram of residual bo so residual ko histogram ma plot cha chi me solution yin density ne residual plot le cha chi yin main က 0 ဖြစ်နေရပြီးရင် minus ကဒီဘက်မှာ plus ကဒီမှာပေါ့နော် ဆိုတော့အဓိကတော့ main က 0 ဖြစ်ကိုဖြစ်ရမယ်ပြီးရင် normal distribution ရှိရမယ်ဒါလို့ဆိုလို့ရှိရင် linear regression ရဲ့ assumption meet ဖြစ်တယ်အဲ့တော့ဒီ histogram နဲ့ကြည့်လို့ရတယ်လို့ဒီလိုမျိုး GUI block နဲ့လည်းကြည့်လို့ရရပေါ့အဲ့တော့ GUI block ကတော့သူ့ရဲ့ compare လုပ်တာကြတော့ theoretical quantile ဒါက normal distribution quantile ဒီကနဲ့ဒီဘက်က sample ကိုယ့်ရဲ့ data ပေါ့နော်ဒီမှာဆိုတော့ residual ပေါ့ဒါနဲ့ကိုသူကရှင်းကြည့်လိုက်တာဒါလိုမျိုး line ကတစ်ခက်တည်းရှိနေရယ် ဆိုလို့ရှိရင်ဒါကို normal distribution ဖြစ်နေရယ်လို့ပြောလို့ရရပေါ့နော်ဆိုတော့ဖြစ်တဲ့ပုံကိုကြည့်မယ်ဆိုရင်တော့ဒီဟာပေါ့ဒီမှာ histogram ကိုကြည့်ရင်လည်း screw ဖြစ်နေတယ်ဒီဘက်ကြည့်တာအားကြီးဆောင်နေရယ်ပေါ့နော်အဲ့တော့ main က 0 okay normal median ကဒီဘက်ကိုတော်တော်ရောက်နေပြီဆိုတော့ဒါက normal distribution မဟုတ်ဘူး အဲ့တော့ဒီဘက်ကကြာတော့ GUI block ကိုကြည့်မယ်ဆိုလို့ရှင်လေဒီနေရာမှာ line ကနေပြီးတော့ဝေးနေတာဒီမှာတွေ့နေတယ်ဒီဘက်မှာလည်းဝေးနေရပါတော့ဆိုတော့ theoretical quantile ဖြစ်နေတဲ့ဒီ line ကနေပြီးတော့မှာ deviate ဖြစ်သွားတာရှိရတဲ့ကြောင့်ဒါလည်း normal distribution မဟုတ်ဘူးဆိုတာကိုပြရတယ်ပေါ့ဆိုတော့ number 4 ကပါလဲဆိုတော့ equal variance of residual can be plotted using the residual net fitted value plot ဆိုတာနေကြည့်လို့ရတဲ့ဟာတစ်ခုပေါ့နော်ဒါက the variance of residual က equal ဖြစ်ရမယ် so variance ဆိုတာကတကယ်ကတော့ channel check ပေါ့နော်အဲ့တော့ residual ရဲ့ channel check ကဘယ်လိုမျိုးလေး equal ဖြစ်နေရမယ်ဆိုတော့ဒီ zero line ကနေဟိုဘက်ဒီဘက်ပြန်နေတာမျိုးပြောချင်တာဒီလာလေးကိုကြည့်ကြည့်ရင်ဒီကောင်ကကျတော့ဘယ်လို view ပုံစံလေးဖြစ်သွားပါဘောနော်ဆိုတော့ဒီဟာကျရင်ဒါက equal variance မဖြစ်နိုင်ဘူးဒီကောင်မျိုးဆိုလို့ရှိရင်ဒါက equal variance ဖြစ်နေရပါအဲ့တော့ distance of observation from the fitted line should be the same on the left side and the right side
assumption B observation นี่ก็คุณน่ะที่ก็เลยพิจารณาแล้วเนาะคุณอัลคัมก็เนาะแล้วซิสโตลิกบลัดเพรสเชอร์ก็ตะคายได้ตั้งค่าไม่หอบเว้ยเนี่ยลูกเดียวกูโหมาต้องแยกตั้งค่าเตยตะคาแล้วมีต้องค่าบาเนี่ยโซลูชั่นเนาะดิไดน์เทดอันนี้ก็มาไม่ได้เนาะสรุปอะไรเช่นกันอะเซมชั่นนี่อย่างมีเพียรล่ะสรุปว่ามาปลอดดีชาจิเนาะปลอดชาจิลงมามีไม่ผิดตามนี้โซลูชั่นเนาะตะชาไม่ตัดกูยาวมั้ยดีในแบบนี้เฉพาะก็คือเดต้าของมูลหลัวอะไรใช่ไหมเนี่ยสรุป ဒီကလေးမေးချင်တာလေးရှင်လေးဟိုမိုက်လေးဖွင့်ပြီးအောင်မေးလို့ရတယ်ဒါမှမဟုတ်လေဒီချက်ဘောက်ဆယ်ကနေမေးလို့လည်းရတယ်เนาะဆိုတော့နောက်တစ်ခုလေးပါလိုက်မယ်အဲ့ဒါကခုနကအဆမ်ရှင်ကိုနားလဲသွားပြီးပြီအပုံလေးလည်းမြင်ပြီဆိုရင်မျက်စိကနေမြင်ပြီပေါ့เนาะဒီ y နဲ့ x ရဲ့ association ကိုဒီ line လိုနဲ့ကြည့်ရဆိုတော့ဒီကနေပြီးတော့မှနောက်ဒီ regression မှာအရေးကြီးရဲ့အပိုင်းတော့ဟိုအကွေးရှင်းလေးရှိရဲ့ ဆိုတော့အဲ့ဒါလေးနည်းနည်းပြန်ပြီးတော့လောက်ရပါလိမ့်ရှိတယ်။အဲ့တော့တကယ်တော့ဟိုကျွန်တော်လည်းမမှတ်မိပါဘူး။ဒီစာအုပ်တွေပြန်ဖတ်မှတယ်။အော်အန်ဒ်မျိုးလေးနည်းနည်းတော့တင်ရပြီးပုံရတယ်ပေါ့နော်။ဆိုတော့ဒီ အဲ့တော့ကိုယ့်ရဲ့ကွန်တီနျူအက်စ်ဗီရီယေဘယ်ဆိုလို့ရှိရင်ဒီ အဲ့တော့ဒီမှာကြည့်0 x က0မှာရှိနေတာ x ကဘာမှမရှိဘူးမာဒီဗယ်ရီဂရက်ရှင်မှာလို့ဖြစ်စင်ပန်းနေနေရမှာပဲဖြစ်ဖြစ် x က 0 So x နဲ့ y ကဘယ်လောက်ထိဘယ်လို association ရှိရလဲဘယ်လောက်ကွာရလဲဆိုတာကိုကြရတာကဒီတာ1ပေါ့နော်အဲ့တော့ဒီ linear regression မှာဆိုလို့ရှိရင် estimated mean change in the expected value of dependent variable for each of the change in the independent variable ဆိုတော့ variable တွေကိုကျွန်တော်ခေါ်တာတော့မျိုးစုံပေါ့နော်ဒီမှာဘယ်လိုခေါ်ထားလဲဆိုတော့ dependent variable ဆိုတာတကယ်တော့ outcome ဆိုတော့ဒီမှာကြည့်ရင် coffee coffee မှာဖြစ်သွားတဲ့ changes ပေါ့နော် coffee မှာဖြစ်သွားတဲ့ changes ကဒီ y ပေါ်မှာဘယ်လောက် impact ရှိလဲဆိုတဲ့ဟာကိုကြည့်လို့ရတယ်ဆိုတော့ when you need change in coffee coffee တစ်ခွက်ပို့တောက်လိုက်တိုင်း blood pressure ဘယ်လောက်ယူနစ်သက်သွားလဲဆိုတဲ့ဟာကိုသူကပြတာပေါ့နော်အဲ့ကိုဖြစ်ရှင်ကိုကြည့်ချင်တာဖြစ်ပြီးနိုင်တယ်အဲ့တော့ဒီဟာကိုဖြစ်ရှင်လို့ခေါ်တယ်လို့ slope လို့လည်းခေါ်လို့ရတယ်ဆိ
ဆိုတော့ဒါကရှင့်ရင်ဆိုတော့ဒီဒါ y ရဲ့တန်ဖိုးပေါ့နော်ပြီးတော့အဲ့ဒါကိုမှာပါနဲ့ပေါင်းလိုက်တာလေဆိုတော့ဒီ x1 ဆိုတဲ့ကိုယ့်ရဲ့ So the equation will take repeat the low yeah, y ga systolic blood pressure, the more outcome variable average value, but bomb would be okay like a less the characteristic form of would be your to a value. So beta zero to the garo intercept patient machine, y value says zero, x the along at zero to need a machine, y average value. Beta one is one. Is a mama solution in Taka coffee, out there a year ago. Coffee, then a part out there, so I have to have a drug. The ace coffee quite a year to keep your mouth. Either one, I do a faggot, no, or a slope of the line. A coffee, the quabble down in, why mama belaki changes fit on this way. How purely yak. Bima is a mayor, so an ace star smoking status go your ass, smoker, and then smoker. So smoker is about the one, and smoker is about the zero. Reference guy zero can get Lucian, value X one. Now smoke Garima, a lot of fashion that is where Haga Pita do run it began. I never know. So I think all my chin or do I deny the Kuchari got different scope. Allow Guadalay. Smoke on it, smoke on it. Shame solution, yeah. The blood pressure, allow Guadalays where Haku Yaluya at the Yanik. So that normal distribution can I see on your end.
being the coefficients regularly she a coefficient divided by the linear regression ma adika phin ma bo no tu ga adika phie pi ma bo so di ma le intercept so bi yo pi tha shi di intercept ga khuna equation o pyan mi yo sin sa chin da ga beta 0 na tu tu be di ya ma le pi tha shi ye beta 0 beta 0 ye adai be ga ja ro di x di a long ga 0 phin ne ye chin ma shi ne ye y ye average value so le twa di ha ga 0.68 so ra di shi ye bo no အဲ့တော့ဒီက coffee net smoking ကြည့်ရအောင် coffee net smoking ကကြာတော့ဒီ coffee ဝင်ရင်ကြည့်မယ်ဒါက beta 1 ဖြစ်မှာပေါ့နော် 1.0 အဲ့တော့ coffee တစ်ခွက်တောက်ရင် blood pressure က1 unit တက်တယ်ဆိုတဲ့အသေးပဲကိုသူကကြည့်လို့ရတယ်ပေါ့ smoking ကကြာတော့ဒါက difference between smoker နဲ့ non smoker ဆိုတော့ smoking ဆိုတဲ့ variable နဲ့ဒီဘက်ကဒါ beta 2ပေါ့နော်ခုန equation နဲ့ကြည့်လို့ဆိုလို့ရှိရင်ဒီ line တစ်ခုကြားတဲ့ difference လို့ပြောထားတဲ့အတွက်ကြောင့် 2.4 ကတကယ်သူ့ကို interpret လုပ်မှာဆိုရင်ဟုတ်ရေးချင်ရှိလို့လမ်းတည်ဆက်တယ်လမ်းနော်ဆိုတော့ဒီ smoking မှာပေးထားတဲ့အဖြေကို interpret လုပ်မှာဆိုလို့ရှိရင်ခုန line လေးနဲ့ပြင်မျက်စိရဲ့မြင်ကြည့်ရင်ဒီ value က line နှစ်ခုကြားတဲ့က difference ကိုပြောတာဆိုတော့ line ကဘာလို့ represent လုပ်တာလဲဆိုတော့ smoking နဲ့ non smoking ကိုပြောတာပေါ့နော်အဲ့တော့ smoker နဲ့ non smoker ကြားထဲမှာ blood pressure ဘယ်လောက်กว่าလဲဆိုတော့ 2.47 mm mercury กว่าလဲဆိုပြီး interpret လုပ်လို့ရတယ်ဆိုတော့ဒီ coefficient တွေက direct interpretation လုပ်လို့ရတဲ့ဟာပေါ့နော်ဒါက linear regression ဖြစ်တဲ့အတွက်ကြောင့်ဒီကနေတန်းပြီးတော့မှအဖြေထွက်တယ်နောက်တစ်နေရာအရေးကြီးတာကကြတော့ adjusted r square ဆိုတာလေးကြည့်ဖို့လိုပဲပေါ့အဲ့ဒီမှာတွေ့ရတာက 0.8079 ဆိုတော့ဒီဟာကဘာအဓိပ္ပာယ်လဲဆိုတော့တကယ်ကတော့adjusted r square ဆိုတာ proportion of variable explained by its magnitude variable ဆိုတော့ဒါက proportion of variability တကယ်ကတော့ y ရဲ့ variability variation ကိုကိုယ့်ရဲ့ဒီ variables တွေကဘယ်လောက်ဖြည့်ရှင်းနိုင်လဲပေါ့နော်ဆိုတော့ဒီ model ထဲမှာပါတဲ့ဟာဆိုလို့ရှိရင် coffee နဲ့ smoking ဆိုတဲ့ variable နှစ်ခုပါတယ်ဒီနှစ်ခုကဒီ blood pressure တက်ရခြင်းကိုဘယ်လောက်ထိဖြည့်ရှင်းနိုင်လဲဆိုတဲ့ဟာblood pressure တက်တာတည်းရင်မဟုတ်ဘူးเนาะ blood pressure ရဲ့ variation တွေကိုဘယ်လောက်ဖြည့်ရှင်းနိုင်လဲဆိုတဲ့ဟာကိုသူကပြောထားတာဆိုတော့ဒီမှာဆို 80% ရှိတယ်ပေါ့ 80% ဖြည့်ရှင်းနိုင်တယ်ကျန်တဲ့ 20% တွေကတော့တခြား variable တွေတခြားအရာအကြောင်းဖြစ်နိုင်တယ်လို့ပြောယူဆလို့ရတယ်ပေါ့เนาะဆိုတော့နောက်တစ်နည်းအားဖြင့်ပြောမယ်ဆိုလို့ရှိရင် adjusted r square ဘာကိုပြောချင်တာလဲဆိုတော့ကိုယ့်ရဲ့the data ကဒီ line နဲ့ဘယ်လောက်ထိ fit ဖြစ်နေလဲဆိုရဟောပြရဲအဲ့တော့ how close the data to the fitted line fitted line နဲ့ကိုယ့်ရဲ့ဒီ data เนี่ยဘယ်လောက်နီးစပ်လဲဆိုတော့ပြရဲပေါ့နော်ဆိုတော့ဒီမှာဆိုရင် 80% ရှိရပေါ့ဆိုတော့ဒါကပဲအချိန်မှာအသုံးဝင်လဲဆိုတော့နောက်ဆုံး final model ကိုရွေးချယ်တဲ့အခါမှာအဲ့တော့ islandic variables တွေကဘာ compounding variables တွေကအများကြီးရှိရပေါ့နော် data တွေလက်ကောက်ထားတယ်ပြီးတော့တခြား literature တွေကိုကြည့်လိုက်ခြင်းအဖြစ်နဲ့အများကြီးရှိရဲအဲ့အရာကိုတော့ကွာထည့်မှလာပေါ့နော်ဘာတွေကိုထည့်လိုက်ရင်ဒီပေါ်ရဘောပါအဖက်ရှိမှလည်းဘယ်ဟာတွေကဘယ် variable တွေကကိုယ့်ရဲ့ outcome ကို explain လုပ်နိုင်လဲဆိုရဲဟာကိုသိဖို့အတွက်အဲ့အတွက်ကြာရင် model တွေကို compare လုပ်ကြည့်ရမှာပေါ့နော်အဲ့မှာ r square တွေကိုကြည့်လို့ရတယ်ဆိုတော့ r square ညားဖို့လိုတာပေါ့ညားတဲ့ဟာကိုပိုကောင်းတာပေါ့နော်ပိုကောင်းတယ်ဆိုတာကကိုယ့်ရဲ့ data က fitted line နဲ့ပိုနီးတဲ့အတွက်ကြောင့်ဒီ explain လုပ်နိုင်တယ်ပို့ပြီးတော့မှy မှာဖြစ်နေတဲ့ variation တွေကိုကိုယ့်ရဲ့ variable တွေကဘယ်လောက် explain လုပ်နိုင်လဲညံ့လုပ်နိုင်ရင်ပို့ပြီးတော့မှ model ကပိုကောင်းလဲဆိုပြီးတော့အကျဉ်းချင်းပြောလို့ရတယ်ပေါ့ဆိုတော့ဒီတစ်ခုထဲနဲ့ကြည့်ရတော့မဟုတ်ဘူးเนาะ general high လည်းရှိသေးတယ်ဒါပေမဲ့ r square ရဲ့အသုံးဝင်တာကတော့အဲ့လို comparison လုပ်ဖို့အတွက်လည်းသုံးလို့ရတယ်အဲ့တော့ဒီမှာတော့ model တစ်ခုပဲရှိသေးတယ်ဆိုတော့ဒီ model မှာတော့ r square က 80% ရထားတယ်ပေါ့เนาะအဲ့တော့ multi variable regression လေးကိုပြောတဲ့အချိန်မှာအရေးကြီးတဲ့ concept လေးနှစ်ခုရှိရဲ။အဲ့ဒါကဒီ compounding နဲ့ effect modification ပေါ့နော်။ဆိုတော့ compounding နဲ့ effect modification ကဘာတွေကွာလဲဘယ်လိုလေးရှိလဲဆိုတာဒီပုံလေးနဲ့တစ်ချက်ရင်ကြည့်ကြည့်ရအောင်။ဆိုတော့ပုံမှာကြည့်ရင်သူကexposure နဲ့ outcome နဲ့ကိုပတ်ဝေးလေးကိုတစ်ချက်ပြထားတယ်ပေါ့နော်။ဒီမှာဆိုလို့ရှိရင်ခုန example ပဲဆက်ပြီးတော့ပုံထားရတယ်။ exposure က coffee outcome က blood pressure တက်တာဆိုတော့ coffee တောက်ခြင်းက blood pressure ကိုတက်စေရဲဆိုရဲပတ်ဝန်းကျင်တစ်ခုကိုပြရတယ်။ဆိုတော့ဒုတိယတစ်ခုမှာကျတော့ဘာဝင်လာလဲဆိုတော့ smoking ဆိုရဲ variable တွေတစ်ခုဝင်လာတယ်။ဆိုတော့ effect modification ကပဲအချိန်မှာပြောလဲဆိုတော့ smoking ကသူက outcome ပေါ်မှာ association ရှိတယ်။ဒါပေမဲ့သူက exposure ဖြစ်နေတဲ့ coffee နဲ့တော့ association မရှိဘူး။ဒါမျိုးကိုအကြမ်းအပြင် effect modification လို့ပြောလို့ရတယ်။တတိယတစ်ခုက compounding ဆိုရဲပတ်ဝန်းကျင်ကိုသူက example ပြထားတယ်။variable အတူတူပဲဒါပေမဲ့ဒါက simulate လုပ်ထားတာပေါ့နော်
So smoking of people my left fascia, labyrinth shop of my left fascia is my baby. So my balloon fascia is the coffee smoke, select out there with coffee put out of the I'm also let me out there with my coffee put out the cuckoo association. She near one of smoking a coffee. Another was. So let out the lumina, blood pressure bunyare, select out the lumina, blood pressure bunyare is very high shimia. So the variable the kuga is for Chinese or Alkanyo Association shimia, that means we end up of founding to be a popia. The Tibaka signing year definition, the Chadian GTL. So confounding to a situation in which association between explanatory variable and outcome, the variable the kujang, young lay bomb and solution, that confounding. So, but machinery association, I did the chat that variable the who when I change my young one. A young association, she me, and my confounding variable when I change our two association, I hold them down. A young risk for that penny, do I risk for that penny, and my 2 year direction, the down one, a protective for that chip or a new machine. I'll confound that, I'll give a time about two bar, is for China association, she, being Alcanel association, she me. Do outcome of my association, she daga is for Chanel Mother Sang, the Kofana, do I do she? So daga is for Shabamaleti, the association, she near, outcome of my leg, she near, that's when I'll go found. So a firm modification at all to the association between is for Chanel outcome yet magnitude affected by never a third variable. So a firm modification that compounding will pay him, they don't shame my home. Machine of work. As well, 2 year concept got later, you're senior. I mean, people want to be in the show, so I'll be in the show. So, the Nepal Shian solution, you know, not the same happy crazy message in the Nepal Shian level. So, I really think about it. So, the FM modification and compounding go crazy, but the analysis load the chain of Lugina as well. Stratified analysis load chain, I think. Confounding firm modification as well. Blue to a straight and specific estimating credit or lonely eye. Error, blue new straight eye, quema level. Kunaga coffee, yeah, smoking, yeah, yeah, meals and lighting and solution. Coffee, out of the net, lulu, good, yeah, coffee, out of the net, yes, a late out of the net, yes, wherever Nakushi, Evono, Nakuna, binary, very ready to be. Yes or no, yes or no. Blue meal straight in Shinamless or coffee or coffee out there selling without the machine. Coffee out there selling without the machine. Nanhuga, coffee also like got out there. So, illustrator in Yai Shinam, general out there. So, illustrator estimated the coaching see wool. How can Nebulo so the machine as well? Like dredging the eye. Hello, like dredging the machine, color and respect of that. Do Nila, but do last real house, yam your mask, Giacono. So the my uniform kit last where have a jar of Kunala straight and estimated. Kunalo, the coaching is quite high hama, Kalare Kiriga, two me labo. Uma risk ratio, Tamamule, or ratio, we go long out my 1.5 aloma 1.5 20. Alumu go long at the two name that I uniform kinney. No, Alumu uniform kinney, not do estimate gap, do estimate on the eye. Being two rag on founding homo hobo jarro, two mapak in it, Babi bono. If Naku, Yashin, a solution, he ain't got confounding home hole. Yeah. So a little bit of data analysis, local mess solution, confounding their FM modification, they have a memory solution is on a potential confounder, a good mine is on shilling. That yard of confounding kinines are a good detail. She, I go long to stratify analysis, logic, yabono. How come our good lieutenant outcome, eh? Who not blood pressure came in. The Megue is for sure very, very good, which are straight and specific estimate to a genome. So straight away, got a variable of multi, you might quite react. Could not coffee down and smoking over team and solution, and never go to color in the street. I got it, color, orange, we call over messy never the anti lime as well. That do lamp do not be that. Hello, Chile, do the solution in Alo, Palmy or Twelly. Palmy to the equation, I thought it better. She won the I found my room hope. 2 year equation, I found my reality. Hello, found my lotion, yalla, people. I had it. But I crew estimate now compare logic to your compounding effect with GUI. That straight and specific estimate along with two me. Okay, we allow mamma to me, we want the true Harry Maga association. She, yeah, no, Bobby, your map, risk for that today. The Kali do I go to 1 pit or as well association machine. The Kali job protected for that today. Straight and the Kunet Kumama do me solution and that got uniform material. Hello, uniform material solution and color IP along with bound like Lumia.
represent lo mai yam da myo so yin da ga affect modification shi ye so le atin do no so lo di na khu ka lo ta ye let twe lou chi yin no po pyo myesi ne nyin la no so lo khuna ka pyo ye the ma lo myesi ne chi ye so da ba pyo twa ta ye lo ai ha ko myesi ne chi ya pyin naw tha statistic test ne le lou lu ya da mae tu ka statistic test ka lo kai ni ne be thong mo recommend lou tha no ai ma kho ra ka lo chi square test for homogeneity so pyo pyo tha ye test shi ye a la ne twe chi lo the spreader specific estimate the whole network to lambda to lambda so that go song set lo ya ko no so confounder ne effect modification ba lo elo khwe chin na le a lo khet twat lai ma ya au la ko no so confounder so lo shin no model de ma khet twat lo ya de tu control lo ko twat khet twat de po da mae effect modifier ja lo tu a control lo wa ma mho lo effect modifier so ye tu ye effect ko ko a pa an khet sin da bi ya ma ko no so elo ja ye effect modifier ja lo control lo ko twat khet twat de poun san ne ma tu lo ko the equation เนี่ย มา ตะ မျိုး ရေး ရမှာ ပေါ့ เนาะ effect modifier ဆိုရင် ตะ မျိုး ရေး ပြ ရမှာ အဲ့ ဒါက ခဏ နေ equation ကြည့် ရင် နည်း နည်း မြင် ရမှာ ပေါ့ เนาะ ဆိုတော့ ဒါ အကြောင်း compounding နဲ့ effect modification ကို တကယ် modeling မလုပ် ခင် မှာ stratify analyzer လုပ် ခြင်း အပြင် အရင် သိ မယ် အဲ့ သိ ပြီး တာ ဟာ မှာ သူ့ ရဲ့ တင့် တော် ရဲ့ ပုံစံ နဲ့ ထည့် တွက် မှာ ဆိုမှာ ကိုယ့် ရဲ့ data analysis မှာ အမှန် ထွက် လာ မှာ ပေါ့ เนาะ ပို့ ပြီး မှာ အသုံး ဝင် တဲ့ data ထွက် လာ မယ် ဒါ တော့ analysis stage ခုန က ပြော တာ ပေါ့ เนาะ အဲ့ ဒါ မတိုင် ခင် compounding variables တွေ compounder တွေကို control လုပ်နိုင်မှုအတွက်ခုန analysis stage မှာလုပ်ဖို့အတွက်ဆိုရင် design stage ခင်ဗျာကိုကလိုအပ်တာကိုပြင်ဆင်မရမှာပေါ့နော်အဲ့တော့သုံးမဲ့ design model မျိုးကြီးอ่ะပေါ့အကယ်၍ကိုက secondary data analysis ပဲလုပ်မယ် cross section လည်းပဲဖြစ်ဖြစ် cost study ပဲလုပ်လို့ပေါ့နော် secondary data ဆိုရင်တော့ sheet data ပဲသုံးလို့ရမှာပေါ့နော်ထပ်ကောက်လို့မရတော့ဒါဆိုရင်တော့ဟို data extract လုပ်တဲ့အချိန်မှာကိုရဲ့ output share ဖြစ်တဲ့ compounding variable အလုံးကိုထုတ်ဖို့လိုပါပေါ့ဒီအရာကိုထည့်သွင်းမှာပေါ့နော်အကယ်၍ဒါကိုက test study တစ်ခုလုပ်မယ်အဲ့အချိန်မှာဒါတွေလိုလဲလိုတဲ့ variable တွေထည့်သွင်းမယ်ဆိုတဲ့အားမျိုးနောက်ကြရင်တွက်လို့ရအောင်ထည့်စဉ်းစားမယ်ဆိုလို့ရှိရင်တော့ study design ကနေကစဉ်းစားလို့ရတဲ့အားတွေရှိတယ်ပေါ့နော်အဲ့တော့ဘလို့နည်းရင်းနဲ့ compounder တွေကို control လုပ်ဖို့အတွက်လုပ်လို့ရမလဲဆိုတော့အကြမ်းအဖြစ်ဒီမှာပြောထားတဲ့၃နည်းရှိတယ်ပေါ့နော်ဒီမှာက randomization ရယ် restriction ရယ် matching ဆိုတဲ့နည်းတွေရှိတယ်ဟုတ်ပထမအဆင့် randomization ကပထမတစ်ခု randomization ကကျတော့ဘယ်နေရာမှာတုံးလဲဆိုတော့ intervention study တွေဟိုမှာဒီ set တစ်ခုနဲ့ placebo နဲ့ရှင်တာမျိုးပေါ့နော်အာဒါမှမဟုတ်လဲ intervention တစ်ခုနဲ့ control group နဲ့ရှင်တာမျိုးပေါ့ဒါမျိုးရှင်တဲ့အချိန်ကျရင် characteristics တွေက random distribution ဖြစ်နေအောင်ဒီ group တွေမှာ randomly ဖြစ်သွားအောင်ဆိုပြီးတော့မှ randomization technique ကိုသုံးလို့ရတယ်ပေါ့နော်အဲ့လိုဆိုရင်သူရဲ့ကောင်းတာတစ်ချက်ပါလဲဆိုတော့ဒီသိတဲ့ဟာရောမသိတဲ့ compounder တွေကဒါတွေကညီမျှမျှ distribute ဖြစ်သွားတယ်လို့ယူဆလို့ရတယ် randomization technique ကိုသုံးမယ်ဆိုလို့ရှိရင်ဒါကပုံအများကြီးတော့ RCD မျိုးတွေမှာပဲပို့ပြီးတော့မှသုံးမှာပေါ့နော်နောက်တစ်ခုက restriction ပေါ့ restriction ကကျတော့ဒီ survey တွေလုပ်တဲ့အချိန်မှာသုံးလေးလည်းရှိကြတယ်တချို့သုံးတာတွေရှိပြီးတယ်ပေါ့နော်အဲ့ restriction ကဘာအသေးငယ်လဲဆိုတော့ population တစ်ခုကို restrict လုပ်လိုက်တာပေါ့အဲ့တော့ကိုက study တစ်ခုလုပ်မယ်ကိုလုံးမဲ့ study မှာအောက်မဲ့လူတွေကိုကပုံပန်းတန်းပုံတစ်ခုတတ်မှတ်လိုက်တာပေါ့ဥမာမျိုးတစ်ခုမှာပဲကောက်မှာဒါဆိုဒီမျိုးအတွက်ပဲဒီတောက်ရှစ်တွေကို compounding အနေနဲ့မယူစားပဲနဲ့ဒီမျိုးတစ်ခုတည်းပဲဆိုရင်ဒါလည်းဖြစ်နိုင်တာပေါ့နော်ဒါမို့ရင် male နဲ့ female population ရှိအောင်မှာကိုက male မှာပဲလုပ်မှာလားပေါ့နော် female အဲ့ဆိုရင် gender ဆိုတဲ့ compounding variable ကမရှိတော့ဘူးပေါ့ဘာလို့လဲဆိုတော့ကိုက male population တစ်ခုထဲမှာပဲလုပ်တာ restrict လုပ်လိုက်တာပေါ့နော်နောက် example တစ်ခုကကြတော့အသက်ပေါ့နော်ကွာ adolescent မှာပဲလုံးပါလားဒါဆိုရင် age မှာဒီလူကြီးနဲ့ adolescent နဲ့ကွာခြားတယ်ဆိုတော့ compounding variables age ဆိုတာမရှိတော့ဘဲနဲ့ adolescent အတွက်ပဲဖြစ်သွားမယ်ဒါမှမဟုတ်ဒီ age မှာဆိုလို့ရှိရင်အသက်40နဲ့65နှစ်ကြားထဲမှာရှိနေတဲ့လူတွေမှာပဲ study လုပ်မှာပါပေါ့နော်အဲဒါဆိုရင်ကြတော့ age ရဲ့တခြား factors တွေ influence မဖြစ်တော့ဘူး control လုပ်ဆရာမလိုတော့ဘူးပေါ့ဒါမဲ့ဒီလို restriction မှာတော့မဘာဖြစ်နိုင်သေးလဲဆိုတော့ကြတော့residual compounding effect ဆိုတာရှိနိုင်တယ်ပေါ့ဘယ်လိုမျိုးမှလဲဆိုတော့အသက်ကိုကြည့်မယ်အသက်ဆိုရင်40နဲ့65ဆိုတဲ့ဟာကိုက restrict လုပ်လိုက်တယ်အထက်ငယ်တာကိုလည်းကိုကမပါဘူးအသက်ကြီးရလည်းမပါဘူးဆိုတော့ကိုယ့်ရဲ့ analysis ထဲမှာ age ကို adjust လုပ်ဆရာမလိုဘူးလားပေါ့နော်ဒါပေမဲ့လိုနိုင်ခြေရှိရယ် stratification အရင်လုပ်ကြည့်ရင်တော့ပိုကောင်းတယ်ပေါ့ဘယ်လိုမျိုးလိုနိုင်လဲဆိုတော့အသက်40နဲ့65ဆိုတာကတကယ်တော့ variation တွေရှိနိုင်သေးတယ်အဲ့တော့ continuous data အနေနဲ့လည်းထည့်ပြီးတော့တွက်ချင်တွက်လို့ရနိုင်တယ်ဒါပေမဲ့လည်း age ကိုအဲကြည့်မယ်ဆိုလို့ရှိရင်အသက်40ကနေ45ဒါမို့40ကနေ50 50ကနေ60ဆိုပြီးတော့
variation ni shin nai de. Ai lu le ma shin ni de outcome ni a kwa nai de ye bo no. So lo pyin tu a tacha ha yin ne le association ni shin nai de. Dilo myo pyin ni ka pyin da ka residue compounding effect so byo kho de. Ai cha yin low wire restriction ga compounding effect ko low wire phe lai nai na ma ho bo no. Jan ni de ai cha yin khai twet bo lo lu nai de ye bo. A lo tu a kaung na ga ro validation kaung ne ko ye study tu a restrict lout thai twet di population twet so byo tat tat chi ko twet lo ya ye bo no. Compounding ko short cha nai de. Tapi tu yang makau ni dropout aku aja lor generalizability jauh jauh orang tu, generalizability jadi tercha ni ama generalize lo buat aja lor ni tu aje jauh tu aje. So di apa restriction lo macam no kau nama kau nama siapa tu, tapi lo tercha senang buat tu. Naku aja matching mo no. Matching makau. ไปมาตรงเลยมั้ยแมทชิ่งอ่ะอดิกตรงน่ะเราเคสคอนโทรลเสร็จมั้ยแมทช์โหลดเลยสมมุติว่าแพมิ่งเลยเนาะแล้วอะไรก็ตึกตรงแล้วสรุปยังไม่ตรงจ้าอูไม่รู้เลยสรุปดิฟิคัลแค่ไหนเนาะประสบการณ์ไหนเชิงกงไหนผู้เดินใช้ทรัพย์จะดูลอสเพียงไหนเนี่ยแต่คราวนี้จ้าเราดีโลเชนเนี่ยสมัยสายยาบูด้วยกูแมทช์เพื่อได้ดูในไลฟ์ชายาบูด้วยกูมากูก็แมทช์เฟดากูแต่ตัวแม่ จะนัดตัวมาสูตรตั้งแต่ท้ายสูตรเช่นกูเอเคสก็อุปมาอัตตาตรงเสร็จแล้วจะพิจารณาสูตรเช่นก่อนทัวร์เลยอัตตาตรงเสร็จเนี่ยกว่าปลัสมาเนี่ยสลับทามาทั้งหมดเองตรงเสร็จเนี่ยลิเซจารย์มาชิมีเอเคสตัวสูตรเช่นก่อนทัวร์เลยตรงเสร็จเนี่ยลิเซจารย์มาชิมีเนี่ยก่อนทัวร์ไปอยู่ไม่รู้กว่าตั้งแต่ท้ายเนาะเอชบูแมชพิยามีแต่เรามีตั้งแต่ท้ายสูตรเช่นกว่าไอ้ลูกไม่ดูมีเช่นได้ใช่ไหมบ้างเนาะแต่ชาวปุ่นเนี่ยใช้สับเจด
So damai lalu ya ni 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 ada matching sih, randomization sih, restriction sih. Taka design stage mana lalu ya ada compounding ko address lalu. Aro design stage mana ada ko affect modification ada compounding tu ni mampu. Alam apa potential compound hari tu be. So ada ni ko take out bio, tambah ni le match lalu ni lalu, tambah restrict lalu ni lalu. No, aro alu ni lalu bi ni kita ni le stage yang ni jaro. The recommended strategy jaro. Here's all stratification ni lalu sih. Lalu sih bio mak. Daga effect modification lah, compound lah, sura aku. Jadi idea ia solution model itu terdor ni aku, no. Model itu terdor itu tu yang terdor ni seneng kau tahu ni, terdor tu ni. So di mana compound ni, compound ni terjadi ya. Di example dua jalan ni dua, kena orang pakai coffee ni blood pressure, example ni untuk tahu ni. Tapi ni di mana pali yang tahu ni sura coffee ni. Blood pressure association itu ada di mana sih? Soalnya pengen niu piang tahu, kalau di dalam niu nenek ni piang tahu. Di mana bawa di kat dia sana leh so smoking soalnya efek ku adjust melukin, kalau smoking status ku adjust melukin, kalau lagi di sini mah kita ada efek ku tu ada di sana. So di mana pengen niu cuci mana sih? Ni nenek kah di lubang sana leh piang ni, kalau nak orang ah isam mau mula cuci mana sih? Mesti ni, ni ya apa mah punya, nenek kah apa mah punya. So, if you want to see the data, the data is going to be different. If you want to see the data, you can see the data. So, if you want to see the data, you can see the data.
အဲ့အနလိုင်းဒေတာကိုသူကပြန်ထားတယ်ညီမလေးဒီခုမှမေးပြီဟိုအဲ့ဒါဒေတာဆက်ပြောင်းသွားတာလားဆရာမဒီအဒေတာဆက်ပြောင်းသွားတာမဟုတ်လောက်ဘူးဟိုဗေရီဘဲဟိုဒီအဖက်စမုတ်ကနန်စမုတ်ကခွဲတာပြောင်းသွားတာလားဟာလေအစမယူထားတာကအေးဝက်ဘ်ဆိုက်တစ်ခုမှာအင်းလေးရနော်ဆော့ဆိုက်မှာတော့ပေးထားတယ်သူကဗာပြောထားတယ်ဆိုတော့သူရဲ့အနလိုင်းဒေတာကိုချိန်လုံးလိုက်တယ်ဘောနော်ဒီလိုအစမပြချင်တဲ့အတွက်
they also spoke Salita Luria, got who put out there to the bones and young like that. Did it out. Did I set down while I looked at you? Also, Kunaro bigger is a male bevon or coffee near blood pressure. I've made the heart different data set to a son of a young. The Majaro coffee Salita Luria, coffee put out there. Kunaro Ajaro, I ham you, mummy out, you know. The Majaro, I ham me out the name that happen. Hello. Oh. Okay, Siamma. More, so so much this out already. More, any more beyond the lash. Any more, Boma. Okay, the X Wabono, X neck, coffee, fat neck, smoke eye, fat go. Tap your door, be your alumio. More, a tip to water. How go, bong that, tap to water the bola, Siamma. Oh, I don't know the same objection, Diane. The Isamanakugo, the Dussi, the chef, Badia. The Malunga Jaro, the Bolio, the Chapian Dolano, the Bolio Gima solution, and young Lia Poma, and Naga Alma. They were a smoker, Nana smoker, mass smoker, Pobioma, leverage up on Yares, where they were not. The Majiji and Lady and the coffee drinking alley, the Lutatuali, she so coffee alley, leverage and association, she is smoking alley, leverage and association, she needed the Morama solution. He is a mama solution, no? And variables say that I met the child population to cool you, Saya. Daga population to cool. And not a population to cool my coffee, net blood pressure, and smoking, so very, very would be that out like it. Color and change, Jaro, any population, my body is Roger or Duba. So let out the Luria coffee put out this way, how tomorrow, tweet high, no? So I sell it out and a coffee out, you know, tea like that. Tea like that, sell it out and my coffee and not quite put out. More than 2 cups of coffee per day also smoke, and those who drink fewer than 2 cups per day are selling it out. No? So coffee, yummy out there, not quite a put out the Luria, sell it out there. Coffee not quite out of the Luria, sell it out. No? So that go different population, as you know, Gia, as a portion, mentally. Not only a population at the Kubi guy, the population and out of the Kubi. เออဒီမှာကျတော့သူကထပ်ပြောရရင်အနည်းအောင်ဆက်လေးတွေကဒီဘက်မှာပုံများတယ်ဒီဘက်မှာအနည်းအောင်ဆက်လေးပဲရှိတယ်ဆိုတော့ဒီမှာကပထမပုံမှာကသူကစမိုကင်ကိုအဂျက်စမလုပ်ရသေးဘူးဆက်လေးတောက်တာကိုလုံးဝထည့်မတွက်သေးတဲ့ကော်ဖီတောက်တာနဲ့ဘလတ်ပရက်ရှာနဲ့ကိုပဲအဆိုရှင်ရှိလားဆိုတော့သူကကြည့်ထားပါတော့ဆိုအပေါ်ကပုံလေးပဲကြည့်မယ်ဆိုလို့ရှိရင် line ကိုယ်ဖြစ်ရှင်ကိုကြည့်မယ်ဆိုရင်လေကော်ဖီက0.76လို့တွေ့ရတယ်နောက်ပါပေးဗယ်လူကလည်းဒီမှာဆိုရင်1.36 into 10^-7ဆိုတာလည်း significant ဖြစ်တဲ့ association တစ်ခုရှိနေရပါတော့ဆိုတော့ကော်ဖီပို့တောက်တဲ့လူတွေကဘလတ်ပရက်ရှာ0.76 increase ဖြစ်မယ်ဆိုတဲ့အသေးပေါ့ကော်ဖီတစ်ခွက်ပို့တောက်ရင်ဘလတ်ပရက်ရှာက0.76 mm အဲ့တော့ဒီမှာဗာလေးတော့ထည့်လိုက်လဲဆိုတော့သူကစမိုကင်ဆိုတဲ့ဗီရီယေဘယ်ကိုအဂျက်လုပ်ကြည့်ပါမယ်အဲ့တော့ဒီမော်ဒယ်ထဲကိုစမိုကင်ဆိုတဲ့ကော်ဖီနည်းဗီရီယေဘယ်ကိုထည့်သွင်းလိုက်ရပါတော့အဲ့လိုထည့်သွင်းလိုက်တဲ့အချိန်ကျတော့သူ့ရဲ့အဆိုရှင်ကဘယ်လိုပြောင်းသွားလဲဆိုတော့ဒီပုံမှာကြည့်ရင်လဲ line တွေကဘယ်လူကဆိုတော့ဆိုတော့ဒီကိုအီဖီရှင့်ကိုကြည့်မယ်ဆိုလို့ရှိရင်လည်း0.01ဆိုပြီးတော့ရှိနေတယ်ဒါပေမဲ့နောက်ကပေးဗယ်လူက0.95ဆိုပြီးတော့ ဆိုတဲ့အကြောင်းအသေးပဲကဆီနီဖီကန့်အဆိုရှင်ရှိနေရယ်ဆက်လက်တောက်တဲ့လူနဲ့မတောက်တဲ့လူနဲ့ရှင်းမဲ့ဆိုလို့ရှိရင်ဆက်လက်တောက်တဲ့လူက blood pressure 2.08 mm မှာကျွေးပို့ပြီးတော့များတယ်ဆိုတဲ့အသေးပဲပေါ့နော်အဲ့တော့ဒီ modeling မှာတော့ဒီဟာကို adjusted for
confounding လို့ခေါ်ရပေါ့ဒီလို confounding theory ဆိုထည့်သွင်းလိုက်တာကို additive additive method ပေါ့နော် simple ရဲ့ additive ရဲ့နောက်တစ်ခုကမှ duplicate ဆိုပြီးလာအောင်မှာဖြစ်တဲ့အတွက် confounding theory ဘက်ကိုဒီလိုထည့်သွင်းလိုက်တဲ့ဟာမျိုးကိုဒီ model ကိုကြတော့ additive adjusted for confounding ဆိုပြီးတော့မှပြောရဲအဲ့ဆိုခုနကတော့ဟာနဲ့ဒါပွဲလိုက်တာမျိုးနော်ပြီးကြရှိနိုင်ဟုတ်ပြီပါပို့ပြီးတော့ clarify ဖြစ်အောင်လို့အပေါ်ကဟာဆိုရင်တော့ modern ထဲမှာ smoking mode ဟုတ်ကဲ့နော်အောက်ကကျတော့မှ model equation မှာက smoking ပါပါလားနော်အဲ့လိုဆိုတော့အပေါ်ကဒီတားကျတော့ smoking ရဲ့ effect ကိုသူကထည့်တွက်မထားတဲ့သဘောပေါ့နော်အဲ့လိုဖြစ်မှာပေါ့ဟုတ်တယ်ကွယ်အပေါ်မှာကျတော့ तू आ स्पोकिंग ကိုမြင်အောင်မြင်အောင်ပဲပြထားတာထည့်မတွက်ထားအောင်မော်ဒယ်ထဲမှာမပါဘူးအောက်မှာကျမှ तू आ ထည့်တွက်လိုက်တာထည့်တွက်လိုက်တဲ့အချိန်ကျမှ line ကပြောင်းတော့တာပေါ့နော်အပေါ်မှာက तू आ မြင်အောင်ဒီအနီလေးတွေကမြင်အောင်ပြထားတာပဲရှိတာဟုတ်ကဲ့ဟုတ် thank you okay အားစွဲကိုကြည့်နေဆိုလဲဒီမှာ 37% ရှိရဲ့ဒီမှာပိုများလာတယ်ပေါ့နော် 52% ဆိုတော့ smoking ပါလိုက်တာကကိုယ့်ရဲ့ model ရဲ့fitness ကပိုတက်လာတယ်ဆိုတဲ့ဒီပဲပေါ့နော်ကျတော့ now the slide ဒီကောင်းလေနော်အဲ့တော့အဲ့ဒီမှာ coffee and smoking ပြောပြီးတော့ရပေါ့နော် coffee and smoking ပြောပြီးရဲ့အချိန်မှာနောက်ထပ်တစ်ခု concept တစ်ခုကကျတော့ multiplicative effect modification ဆိုတဲ့ဟာပေါ့တကယ်ပြောချင်တာတော့ဒါက effect modification ပြောချင်တာပေါ့နော်အဲ့တော့ effect modification မှာဒီ statistical မှာပြောရင်ကျတော့ statistical interaction ဆိုပြီးတော့ပြောရရှိရဲ့အခုက additive model ကိုဓာတ်ကြည့်မယ်ဆိုလို့ရှိရင်တွေ့ line တွေက parallel နဲ့ပြရပေါ့နော်ဒီမှာဆိုလဲဒီမှာ parallel ပဲပြရဆိုတော့ဒီ example ကိုကြည့်ရင်ခုနဟာနဲ့ပြန်ရှုပ်တော့မှာလို့ဆိုရတယ်ဆိုတော့ဒီဟာကိုပြန်ကြည့်တာနောက်ထပ် different data set လို့တခုအဆင်မလုပ်ကြည့်ရအောင်ဘာဆိုတော့ဒီမှာကြည့်ကြည့်မယ်ဆိုလို့ရှိရင်အနီအောင် line လေးတွေကအပေါ်မှာပုံများတယ်အနီအောင် line ကဒီအောက်မှာပုံများတယ်ပေါ့နော်ဒီမှာကြည့်ကြည့်မယ်ဆိုလို့ရှိရင်ခုနနဲ့မတူတော့ဘူးနော်ဒါနဲ့မတူတော့ဘူးဆိုတော့ coffee နဲ့ blood pressure ပဲဆက်ပြောမယ်ဒါပေမဲ့ဒီဟာကနောက်ထပ် data set တခုယူလိုက်ပြီးပေါ့နောက်ထပ် data set တစ်ခုယူလိုက်ပြီးရဲ့အချိန်မှာဒီမှာပြမယ့်ဟာပထမဆုံးဟာက simple ပဲ simple linear regression ပဲဆိုတော့x တမိုးတက်လာလေလေ y တမိုးကဘယ်လို change ဖြစ်သွားလဲဆိုတဲ့ဟာကိုကြည့်ရဲဒီမှာ example က coffee တောက်တာနဲ့ blood pressure နဲ့ပဲဒီ coefficient မှာဗာမြင်ရမလဲဆိုတော့ intercept တွေ့မယ် coffee ရဲ့ beta 1ရဲ့ coefficient value တွေ့မယ်အဲ့တော့အဲ့ဒီမှာက 1.07 p value ကလည်း significant ဖြစ်တယ်ဆိုတော့ပထမဆုံးတပုံကိုကြည့်ချင်းအပြင်ဘယ်လိုအသေးပဲကောက်လို့ရလဲဆိုတော့ coffee မြင်ရတောက်တာက blood pressure ကိုပို့ပြီးတော့တက်တာနဲ့ association ရှိတယ်အဲ့တော့ဒီမှာ beta 0ကဒီနာလေးက intercept ပေါ့နော်ဒါက x က0ဖြစ်နေတဲ့အချိန်မှာရှိနေတဲ့ average p value ပေါ့ဆိုတော့ဒါက lower simple linear regression ပေါ့နော်အဲ့တော့ multiple regression မှာနှစ်ခုခွဲလို့ရတယ် additive နဲ့ multiplicative ဆိုပြီးခွဲမယ် additive model မှာကျတော့သူက compounding ကို control လုပ်လိုက်တဲ့ model ဒီဟာကအဲ့တော့ compounding ကို control လုပ်လိုက်တာက smoking ဆိုတဲ့ compounding effect ကို control လုပ်လိုက်တာဆိုတော့ဒီမှာ line နှစ်ခုခွဲသွားပြီ fitted line ကနှစ်ခုထွက်လာတယ်ခုနကတော့ fitted line ကိုကြည့်မယ်ဆိုရင် data point တွေเนี่ยအရင်ကြီးမနည်းဆက်နေပုံကိုကြည့်မယ်ဆိုရင်လည်းနည်းနည်းတော့ဝေးနေပြီဒီဟာလေးရာလေးသိတာရယ်ပေါ့နော်ဒါပေမဲ့ဒီ line တစ်ခုကိုကြည့်ရင်သူ့ရဲ့ value ဒီ offset data နဲ့ line တွေเนี่ยပုံမှုနည်းဆက်လာပြီ fit တော့ပုံဖြစ်လာတယ်လို့ယူဆလို့ရတယ်သူ့ရဲ့ခန်းန်းတွေကိုတော့ကြည့်မယ်ဆိုလို့ရှိရင်လည်း coefficient မှာ coffee က 1.18 smoking က 2.83 p value တွေက significant ဖြစ်နေတယ်ဆိုတော့ဒီကောင်ရဲ့ဒါကိုဘယ်လို interpret လုပ်မလဲပေါ့နော်ဆိုတော့ smoking နဲ့ coffee ကို integrate လုပ်မယ်ဆိုရင်ဒီမှာရေးထားတဲ့အတိုင်းပဲဒီ coffee က beta 1ပေါ့အဲ့တော့ beta 1ကဘာလို့ပြောချင်တာလဲဆိုတော့ additional blood pressure for each cup of coffee drunk by non smoker အဲ့တော့ခုနကတော့ sample မှာတော့ smoking ကိုလုံးဝထည့်မစင်စားတော့အဲ့တော့ coffee တစ်ခွက်ပိုတောက်ရင် blood pressure က 1.07 millimeter mercury တက်သွားမယ်အဲ့ပထမဆုံး model အဲ့တော့ဒုတိယ model မှာကျတော့ coffee ကိုဘယ်လို integrate လုပ်မလဲဆိုတော့ဆလိတ်မတောက်တဲ့လူတယောက်မှာ coffee ကိုတစ်ခွက်ပိုတောက်မယ်ဆိုလို့ရှိရင် blood pressure က 1.186 millimeter mercury တက်သွားမယ်ဆိုတော့ beta 1ကဒီ smoking effect ကို control လုပ်လိုက်တယ်အဲ့အတွက်ကြောင့်သူ့ရဲ့ value ကဘာကိုကိုစားပြုရလဲဆိုတော့ coffee မတောက်ဘူး coffee တောက်တယ်ဆလိတ်မတောက်တဲ့လူမှာ blood pressure တက်သွားမယ်ဟာကိုကိုစားပြုတယ်အဲ့ smoking ကိုကြည့်ရအောင် smoking မှာလည်း 2.83 ဆိုပြီးတော့မှရရပေါ့နော် coefficient ကအဲ့ဒါကို interpret လုပ်မယ်ဆိုရင်ကြတော့difference in blood pressure between non smoker and smoker who drink no coffee ဆိုတော့ तू อ่ะ smoking ကိုတွက်ချင်ရင်ကျတော့ coffee ရဲ့ effect ကို control လုပ်လိုက်တယ်အဲ့အတွက်ကြောင့် coffee မတောက်တဲ့လူရဲ့coffee မတောက်ဘူးဒါပေမဲ့ तू อ่ะဆယ်လေးတောက်တယ် coffee မတောက်ဘူးဆယ်လေးမတောက်ဘူးအဲ့လူကို compare လုပ်ထားတယ်လို့ပြောလို့ရပါဘူး
So blood pressure ga slate taw tae lu ne ma taw tae lu ja de ga difference ga 2.83 shi ye ni ai lu ya coffee ne long wa ma taw to coffee effect ko long wa phe lai da bo no so a ra ga beta 1 ne 2 ko a lo interpret lu ya de model ma bo so ai model ne ni me ma tin tain ni bo no so coffee ga effect modification shi la so ha ko ta che chi chi ya so di ma tu ga effect modification shi ye lo assume lou tha de lou pi yo multiplicative model ma the bi run na de အဲ့တော့ဗာနဲ့တွေ့ပြထားလဲဆိုတော့ဒီကကြည့်ရင် coffee into smoking တကယ်တော့ဒါ into ပေါ့နော် coffee နဲ့ smoking effect ကိုပါထည့်ပြီးတော့တွက်ထားတယ် coffee လည်းတောက်တယ်ဆက်လိုက်လည်းတောက်တဲ့လူတွေမှာဆိုရင်ရော blood pressure ဘယ်လိုဖြစ်သွားမလဲဆိုတဲ့ဟာကိုသူကကြည့်ထားတယ်ပေါ့အဲ့တော့အဲ့အတွက်ကြောင့် beta 3ကဘာကိုပြောချင်တာလဲဆိုတော့ beta 3 blood pressure in addition to beta 1 and 2 for each cup of coffee drank by smoker ပေါ့နော်အဲ့တော့ဆက်လေးတောက်တဲ့လူတွေမှာ coffee တစ်ခွက်ပိုတောက်ရင် blood pressure ဘယ်လောက်ပိုတက်မလဲဆိုရင်ဟာကဒီကဟာဒီကနေရမယ်ပေါ့နော် 0.92 millimeter mercury ဆိုတော့ဒီဟာကကြတော့ multiplicative model ဆိုပြီးတော့ခေါ်တယ်တနည်းအားဖြင့်ပြောရင် interaction time ကိုထည့်ပြီးတော့တွက်ထားတယ်ပေါ့နော်ဆိုတော့ paper တော်တော်များများမှာလေဒါလေးကိုတော့တိတ်မတွေ့လောက်ဘူးလို့ထင်တယ်ရှိရရှိရပါတော့အများကြီးရှိမှာပေါ့ဒါပေမဲ့ကျွန်တော်ကိုယ်တိုင်အရင်လုပ်ခဲ့တဲ့ data analysis တွေမှာလည်းဒီ interaction ထိထည့်ပြီးတော့စဉ်းစားခဲ့တာတိတ်မရှိအခုနောက်ပိုင်းတွေ့တဲ့ဟာမှာကဒါလည်းထည့်ဖြစ်တာပေါ့နော်ဒါမှစဉ်းစားရလို့ရှိတယ်ဟုတ်ကဲ့ပါ average ကိုမမြင်အောင်ဖိုက်မြင်ရပြီဟုတ်ကဲ့ဟိုအဘယ်ဆရာမကြီးဟိုအဓိကဒီ interaction effect ကိုပဲချိန်မှာထည့်ပြီးစဉ်းစားမှာလေပေါ့နော်အဲ့ဒါအဲ့ဘယ်လိုမြင်မှာလဲတော့မသိမိခေါက်ဟာဘယ်လိုအချိန်မှာဘယ်လိုအချိန်မှာ interaction effect ကိုထည့်ပြီးထည့်မှာလဲဆိုတော့အပေါင်ကြည့်ရမှာလေပေါ့နော်အဲ့ဒါဒီချိန်တော့ပဲချိန်မှာ okay အဲ့ဒါလေကျွန်တော်နားလဲတဲ့ဟာလေးတစ်ချက်ပြောကြည့်ပြီးမှာပေါ့နော်အဲ့တော့ interaction အကြောင်းကိုစမယ်ဆိုလို့ရှိရင်ဒီညလေး sorry ဒီညလေးပြန်သွားလိုက်မယ်ဆိုတော့ဟုတ်တယ်ဘယ်ဟာတွေကို interaction term အနေနဲ့ထည့်မှာလဲပေါ့နော်ခုနကလို coffee နဲ့smoking နဲ့ဆိုတော့ပြဿနာဖြစ်နှစ်ခုလည်းရှိရဆိုအဲ့နှစ်ခု interaction ရှိလောက်တယ်ဆိုရင်ရှိမရှိထည့်တွက်ကြည့်ရပါဘောနော်ဒါဆိုတွက်ကြည့်ပြီးမှအော်မရှိဘူးဆိုပြန်ဖြုတ်လိုက်လို့လည်းရတယ်သူရဲ့ contribution မရှိဘူးဆိုရင် model တွေကနေပြန်ဖြုတ်လိုက်လို့လည်းကိစ္စမရှိဘူးဒါပေမဲ့အကယ်၍ကိုယ့်ရဲ့ variable က၅ခုလောက်ဖြစ်နေတာအဲ့လို၅ခုလောက်ဖြစ်နေတယ်ဆိုရင်ဘယ်ဟာတွေရဲ့ဘယ်ဟာတွေဘယ်လိုပေါင်းပါလဲပေါ့နော်ဥပမာ coffee ရဲ့ smoking ရဲ့နောက်ထပ်ပါရှိအောင်လားဥပမာ occupation ထားပါတော့ occupation ရဲ့ပေါ့နော်အလုပ်ကံရဲ့ဆိုတော့ variable 3ခုဖြစ်သွားရင်အဲ့3ခုရဲ့ interaction ကိုဘယ်ဟာတွေဝင် interaction နေနဲ့ဖြစ်မှာလဲပေါ့နော်အဲ့မှာဒီဖတ်မိတဲ့လောက်မှာတွေ့တာကတော့ဒီ stratify analysis ကအသုံးဝင်မယ်ထင်တယ်အဲ့လိုရှိကြတယ်ဆိုတော့အရင်ဆုံးတော့ stratify analysis အရင်လုပ်ကြည့်ပေါ့နော် stratification လုပ်တဲ့အခါမှာတော့အများကြီးဖြစ်မှာပေါ့အများကြီးပဲထွက်လာမယ်စတေတာတွေကဥပမာဆလေးတောက်တာနဲ့coffee တောက်တာနဲ့နှစ်ခုလုံးလုပ်တဲ့လူရဲ့နှစ်ခုလုံးမလုပ်တဲ့လူရဲ့တစ်ခုစီပဲလုပ်တဲ့လူရဲ့အဲ့လိုအဖွဲ့ထွက်လာမယ်နောက်ခုနော် occupation နဲ့လည်းသူက interaction term ကနှစ်ခုလည်းပေါင်းအောင်မဟုတ်ဘူးသုံးခုရှင်သုံးခုနဲ့သုံးခုစလုံးလည်းထည့်ပြီးအကောင့်လုပ်လို့ရတယ်ဘယ်လိုသိပဲလဲဆိုတော့ coffee လည်းတောက်တယ်ဆလေးတောက်တယ်အလုပ်ကင်ရှိရမရှိဘူးပဲစဉ်းစားကြည့်အောင်အလုပ်ကင်လည်းရှိရနော်အဲ့လို yes တွေပဲဖြစ်နေရခုရှိမယ် no တွေပဲဖြစ်နေရခုရှိမယ်တစ်ခုက yes ဖြစ်ပြီးကျန်တဲ့နှစ်ခု no ဖြစ်တာရှိနိုင်တယ်ဒါမို့ရင်နှစ်ခု yes ဖြစ်ပြီးတစ်ခု no ဖြစ်နိုင်တယ်ဒါအများကြီးဖြစ်နိုင်တယ်ပေါ့နော်အဲ့တော့ strata တွေအများကြီးထွက်လာမယ် strata တွေအကုန်လုံးမှာရှိနေတဲ့ estimate တွေကိုလိုက်ကြည့်ပြီးမှအဲ့ဒီ estimate တွေကို compare လုပ်ပြီးတော့ uniform နဲ့ non uniform ဆိုပြီးတော့ခွဲလို့ရမယ်အဲ့မှာမှာ non uniform ဖြစ်နေရဆိုရင်ဒါ effect modification ဖြစ်နိုင်တယ်အဲ့လိုဖြစ်နေတဲ့ဟာမျိုးတွေကိုမှ intervention တန်းအနေနဲ့ထည့်သွင်းမယ်ဆိုလို့ရှိရင် modeling မှာအသုံးဝင်မယ်ပေါ့နော်ဟုတ်တော်တော်လေးတော့ရှည်လျားဆိုတော့တွေ့ရမယ်တဲ့တခါမှ stratify analysis လုပ်ပြီးအဲ့လိုထိတော့ထည့်မတွက်ကြည့်ရတယ် variable နည်းနည်းနဲ့ stratification interaction term အနေနဲ့ထည့်တွက်တယ်contribute မလုပ်ဘူးဆိုပြန်ဖြုတ်လိုက်တယ်အဲ့လိုပဲလုပ်ကြည့်ရသေးတယ်ပေါ့နော်ဒီ step by step တူကို suggest လုပ်တာကတော့ stratify analysis လုပ်ကြည့်ရှိသမျှ stratification တွေကို potential effect modification ရှိရလို့ထင်တာဒီအကုန်လုံးကို stratify analysis လုပ်ကြည့်ကြည့်ပြီးမှရှိရဆိုလို့တကယ်ကြီး effect modification ရှိရဆိုရင်ခုန interaction term အနေနဲ့ထည့်တွက်မယ်ပေါ့နော်အဲ့လိုလေးတော့တွေ့ထားတယ်။ကျွန်တော်နည်းနည်းတော့ပြောပြချင်တယ်နော်။ဟုတ်။အဲ့တော့ဟိုက3နည်းရှိရပေါ့။အကြမ်းမြင့်ပါနော်။3နည်းရှိရ။ပထမဦးဆုံးကတော့လုံးဝ simple naive လုပ်ချင်တယ်ဆိုရင် exploratory data analysis လုပ်လိုက်။ဒီ model modeling နေမလုပ်ခင်မှာပထမဦးဆုံးအကောင်းဆုံးပထမဦးဆုံးလုပ်တင်တာကတော့
da exploratory data analysis တော့လုပ်တင်နေမှာเนาะဒါပေမဲ့ interaction term ထည့်တာကိုတော့ exploratory data analysis ကိုတော့အပေါ်မှာတော့ exploratory data analysis တုံးပြီးတော့ရှိသမျှ terms ကိုထည့်တာတော့ဟို efficient ဖြစ်တဲ့နည်းလမ်းတော့မဟုတ်ဘူးပေါ့ဒါပေမဲ့အဲ့လိုတော့လုပ်လို့ရတယ်အဲ့တော့ကို့မှာရှိသမျှ variable တွေအကုန်လုံးကိုဒီexploratory data analysis နဲ့တစ်ချက်ကြည့်ကြည့်လိုက်ကြည့်ကြည့်ပြီးတော့မှနောက်ပိုင်း model မှာ interaction term နေနဲ့ထည့်မလားမထည့်ဘူးလားစဉ်းစားလို့ရတယ်ဒုတိယတစ်ချက်ကတော့ခုနဟိုဆရာဝန်ခိုင်နဲ့ချက်ပေါက်တင်မှာထည့်ထားတယ်ပေါ့နော် literature review ပေါ်မှာ base လုပ်လို့ရတယ်အရင်ကကိုဒီ study လုပ်ရင်တော့အများတော့အဖြစ်ဒါ literature review အနည်းဆုံးတော့လုပ်တယ်ပေါ့နော်အဲ့မှာအရင်က study တွေမှာ interaction တွေထည့်ပြီးတော့တွက်လေးရှိလားအဲ့ဒါတစ်ခုရှိတယ်နောက်ဆုံးတစ်ခုကတော့ biological plausibility လို့ခေါ်ရပါတော့ interaction term ထည့်တဲ့ခါကျတော့ variable နှစ်ခုမှာ interaction effect ရှိနိုင်လားဆိုပြီးတော့ဖြစ်နိုင်ခြေကိုစဉ်းစားပြီးတော့ထည့်တာရှိရပါအဲ့မှာ literature review နဲ့အခုနပြောတဲ့ biological plausibility ကတော့ဒီအခုနဟိုဆရာဝန်ခံလည်းချက်ပေါက်တင်မှာထည့်ထားတယ်ပေါ့နော်ဒီဘာလို့ခေါ်လဲဆို directed acyclic graph လို့ခေါ်တယ်သူကအဲ့အဲ့နီးနဲ့တွက်လို့ရတယ်ဗောနော်အဲ့ဒါတော့ဒီ model selection တွေကနီးပေါင်းများစွာတွေကနီးလန်းတစ်ခုဖြစ်တယ်ဗောနော်အဲ့တော့အကြမ်းများအပြင်၃ခုလောက်လို့ရတယ်ပထမ exploratory data analysis လောက်ပြီးတော့စဉ်းစားလို့ရတယ်ပြီးရင် literature review တုံးလို့ရတယ်ဒါမဟုတ်အခုနပြောတဲ့ဒီ plausibility ကိုစဉ်းစားပြီးတော့မှထည့်လို့ရတယ်ဗောနော်ကျေးဇူးပါဟုတ်တယ်အဲ့ biological plausibilityလေထည့်ပြီးစဉ်းစားမှာပေါ့နော်ဒီ example မှာဆိုရင်လည်းသူကဒီ confidence smoking မှာတခြား chemical interaction များရှိသလားဆိုရဲဟာမျိုးလည်းယူဆပြီးတော့ထည့်ကြည့်တာလည်းပါတယ်ပေါ့နော်သူ့ရဲ့ assumption နဲ့မှာတော့ဒီမှာဘုံတစ်ခုလောက်ဆက်သွားလဲအော်ဟုတ်ဒီမှာခုနဟိုဟာလေး slide လေးကိုပြန်ရွှေ့ပေးပါအောင်အဲ့ခုနပုံနာလေးလည်းသုံးပုံရှင်းပြထားတယ်ဟာဟောဒီဟာထက်နဲ့ simple additive multiplication အဲ့နောက်တစ်ခုနောက်ဆုံးကျွန်တော်တို့ရက်လိုက်တဲ့နာလေးဟုတ်တယ်ဒီပုံဒီဒီပုံဟုတ်တယ်ဟုတ်တယ်အဲ့မှာလေကျွန်တော်တို့ကြည့်ကြည့်ရင်ပထမအဆုံး sorry နည်းနည်းနှေးနေရနေမယ်ပြန်ရွှေ့ထားတယ်ခဏလေးပထမအဆုံးပုံကဒီ model model ထဲမှာ coffee variable တစ်ခုပဲပါတယ်ပေါ့နော်B ပုံကကျတော့ coffee ရဲ့ smoking ပါတယ် C ကကျတော့ interaction term ပါတယ် model ပေါ့နော်တခုကြည့်ကြည့်မိတာ okay a model က coffee ပဲပါတယ်အဲ smoking variable ကိုသူက confirm လို့ဒီ adjust မလုပ်ပါဘူးအဲ့တော့ကျွန်တော် B ကျတော့သူက smoking smoking variable ပါလာတယ်ဒါပေမဲ့ဒီ coffee variable ကတော့သူက significant ဖြစ်တော့မယ်ပေါ့နော်ဒါပေမဲ့သူရဲ့ adjuster ဆိုရင်အကောင်းလာတယ် C မှာကျတော့ဖြစ်တော့မယ်အဲ့ဖြစ်တုံးပဲပေါ့နော်ဒါပေမဲ့ကျွန်တော်ကြည့်ကြည့်တာပေါ့ကြည့်ကြည့်တဲ့အခါကျတော့ B နဲ့ C နဲ့ကြည့်ကြည့်လိုက်ရင်သူရဲ့ coefficient ကသူက direction ညော့သွားတယ်ဆိုရယ် B model B မှာ smoking က 2.8 ဖြစ်ပြီးတော့ model C မှာ smoking variable 1.01 ဖြစ်သွားတယ်ပေါ့နော်အဲ့တော့ direction ကနည်းတဲ့ဘက်ကိုရောက်သွားတယ်ပြီးနောက်တစ်ခုကပြန်တွက်ကြည့်ရင်လည်းသူရဲ့ coefficient change က difference ကဒီပါစံတော့ရှိမယ်ပေါ့နော်အဲ့ဒါဆိုရင်သူ့ကို confirm လုပ်ရနိုင်လားပေါ့ဒီ coffee smoking interaction term က smoking ကိုလာပြီးတော့မှ confirm လာဖြစ်တာဖြစ်နိုင်လားအဲ့တော့ဒီမှာမိကွန်းကချက်တော့လေ model တစ်ခုထဲမှာ interaction ရော confounding confounder ရောပါတယ်ဆိုရင်ဘယ်ဟာကိုယူမလဲပေါ့ဒါမှမဟုတ်နောက်ခုစလုံးကအဲ့တိုင်းထည့်လို့ရတာပေါ့နော်အရင်အရှင်းဆုံးပြောရင်တော့အဖြေမရှိဘူးပေါ့နော်ဆိုတော့အဲ့ဟာကိုသတိထားမိရတယ်ဒါပေမဲ့အဲ့ဒါကိုဘယ်လိုဖြေရှင်းရမလဲဆိုတော့ဖြေတော့မရှိဘူးဆိုတော့အဖြေကိုကျန်တဲ့လူတွေစီကနေပြန်တောင်းအောင်မယ်ဟုတ်အဲ့ဒါကဤတလောက်ကအဲ့လိုအဖြေထွက်ရင် interaction အဖြေကိုပဲ interpret လုပ်ရမယ်တနည်းဟိုကအပေါ်က coffee တခု coffee or smoking တတ်တတ်ချင်းစီရဲ့ effect ကိုဒီ interaction တန်းပါတယ်coefficient မှာအဲ့ဒါတတ်တတ်ကို interpret မလုပ်မလို့ရဘူးလို့တည်ရပါတော့ဟို interaction ရဲ့အဖြေကို interpret လုပ်ရမယ်လို့တည်ထားတာ
ဟုတ်ကျွန်တော်လည်းအဲ့ဒါကိုသဘောတူတယ်ပေါ့နော်ဟိုကျွန်တော်နည်းနည်းလေးတော့ပါရောက်သွားမှာပေါ့နော်ကျွန်တော် screen တစ်ခု share လို့ရမှာရတယ်ဆရာ share လိုက်နော် stop share လုပ်လိုက်မယ်ရပြီအဲ့ကျွန်တော်ဒီမိနစ်ကကျွန်တော်တို့ study တစ်ခုလုပ်တယ်ပေါ့နော်ဒီ time border မှာဒီဒီထဲမှာဆရာထက်လည်းရှိမှာနော်ဆရာထက်လည်းပါတယ်ပေါ့အဲ့ကျွန်တော်တို့ interaction နဲ့ဟိုကိုနည်းနည်းလေးဟိုဥပမာဆရာဟုတ်အဲ့မှာကျွန်တော်တို့ဒီမြန်မာ migrant တွေ TV ဖြစ်တယ်ပါ TV ဖြစ်တယ်ပြီးရင်ကျွန်တော်တို့က study က2019လောက်ကတည်းကစလုပ်လိုက်တယ်အဲ့မှာဂျားထဲမှာကျတော့ဟို COVID-19 ဖြစ်တယ်ပေါ့နော် COVID-19 ဖြစ်တော့ကျတော့ time မှာ policy ဒီ border ပိတ်မလားမပိတ်ဘူးလား policy တွေပြောင်းသွားတယ်ပေါ့အဲ့တော့ကျွန်တော်တို့ကဒီဟို analysis ကတော်တော်လေးရှုပ်တယ်အဲ့တော့ပြောရမယ်ဆိုရင်ကျွန်တော်တို့ဒီ study မှာဟို population ကမြန်မာ migrant with tuberculosis ပေါ့နော်ဒါ population ကျွန်တော်တို့တည်ကျင်တဲ့ outcome ကတော့ stigma နဲ့ social support ဒါမှကျွန်တော်တို့ရဲ့ဒီဟို main exposure နှစ်ခုရှိတယ်ပေါ့ insurance နဲ့ documentation ပေါ့နော်ဒါမှကျွန်တော်တို့ကအဲ့ရဲ့ insurance နဲ့ documentation ရဲ့ f ဒီ stigma နဲ့ social support ပေါ်မှာလာပြီးရှိနေမဲ့ effect ဒါမှမဟုတ်လေ association ကိုသူတို့ထိုင်းရဲ့ဒီ border pay မပိတ် policy နဲ့ဘလို interaction ရှိလဲဆိုတာကိုကြည့်ချင်တာပေါ့နော်ဒီ study ကအဲ့ဒါအဲ့တော့ဟိုရှူးရှူးရှက်တွေကျွန်တော်ကြော်လိုက်မယ်ပေါ့နော်ကြော်လိုက်ပြီးတော့ကျွန်တော်တို့ဘာတွေ့လဲဆိုတော့ဒီမှာကျွန်တော်တို့ဒီ linear regression ဆွဲကြည့်လိုက်တော့ပေါ့နော်ဒီဒါတော့ linear regression မှာကျွန်တော်တို့ interaction term တစ်ခု sorry နှစ်ခုကိုထည့်လိုက်တယ်ဘာလို့ဆိုတော့ကျွန်တော်တို့head insurance ကို documentation ရောရှိတယ်ဆိုတော့လေအဲ့တော့ကျွန်တော်တို့က interaction terms ကိုဒီဟိုပါ policy ပြောင်းမပြောင်းရယ် head insurance ရှိလားမရှိလားရယ်အဲ့ဒါတခု policy ပြောင်းမပြောင်းရယ်နောက်တစ်ခုက documentation ရှိလားမရှိလားဟိုတနည်းအားဖြင့်ပြောရင် illegal လား legal လားပေါ့နော်အဲ့ဒါရှိလားမရှိလားဆိုကျွန်တော်အဲ့မှာဟိုဒီ interaction term တွေက significant ဖြစ်တယ်လို့တွေ့ရယ်ပေါ့နော်တွေ့တော့ကျွန်တော်ဟိုကျွန်တော်လည်းအဲ့တုန်းကလည်းအဲ့တိုင်းပဲဒီရှာကြည့်တာပေါ့နော်ဒီ interaction terms တခုဖြစ်တယ် model မှာဆိုရင်ဘာလို့ဆိုတော့ interaction term ဖြစ်လာရင် interaction term တခုက significant ဖြစ်ရင် interpret လုပ်ရတာခက်တယ်ပေါ့နော်အဲ့တော့ကျွန်တော်ဟိုတနည်းပေါ့နော်အကောင်းဆုံးနည်းတော့ဟုတ်ချင်မှာဟုတ်မယ်ဒါပေမဲ့ကျွန်တော်တို့ဒီဟို display လုပ်တဲ့တနည်းရပါလဲဆိုတော့ interaction term ဖြစ်လာရင်ဒီ stratify အခုနဆရာမပြောရဲ stratify analysis ပေါ့နော်ကျွန်တော်တို့ကဘာကို stratify လုပ်လိုက်လဲဆိုတော့ကျွန်တော်တို့တည်ကျင်တဲ့stigma နဲ့ social support ကို health insurance နဲ့ဒီ documentation status နဲ့ stratify analysis ပြန်လုပ်ပြီးတော့ real simple t-test နဲ့ပဲပြန်ပြလိုက်တယ်ပေါ့နော်အဲ့တော့ပြောချင်တာကတော့ဒီ advanced ဒီ regression analysis တွေ final မဟုတ်ဘူးပေါ့နော်နောက်ဆုံးယူရမယ့်ဟာမဟုတ်ဘူးနောက်ဆုံးကျတော့ကျွန်တော်တို့ကဟို regression runner တို့ဘာတို့က means to an end ပေါ့နော် end ကဘာဖြစ်မလဲဆိုတော့ကျွန်တော်တို့ရလာတဲ့အဖြေကိုဘယ်လောက် interpret လုပ်လို့ရလဲဆိုတာအပေါ်မှာအများကြီးမှုတည်မယ်လို့ထင်တယ်ဟုတ်ကဲ့ဆရာ thank you ပါဆရာပြန်ပြန်ဖတ်ရအောင်မဖတ်သေးဘူးဟိုတစ်ခါတွေ့လိုက်ပြီးတော့အဆုံးတွေ့ဖတ်တယ်ဆိုဟုတ်တယ်ဆရာပြီးတော့ interaction နဲ့ပတ်သက်ပြီးတော့တခြားဟို YouTube မှာလေ interpretation ဘယ်လိုလုပ်မလဲဆိုပြီးတော့ကြည့်ထားလေးလဲဟိုပြောထားလေးလဲတွေ့ထားတယ်ပေါ့နော်ဆိုတော့ interaction တန်းပါလာခဲ့လို့ရှိရင် interpretation လောက်ရတာက complicated ဖြစ်တယ်ပြီးတော့ခုနဆရာဆယ်လိုမျိုးပေါ့နော် audience နားလည်နိုင်မယ့်ဟာ videos ကချက်ချင်း interpret လုပ်လို့ရအောင်ဟိုအပြင်ပြီးတော့ display လောက်ထားမယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ paper အတွက်ပုံပြီးဆင်ပြရပေါ့နော်ဖတ်မဲ့လူတော့ပုံဆင်ပြရပေါ့နော်အဲ့ဆို screen လေးတစ်ချက် share ပြီးတော့မှဆက်သွားလိုက်ကြမလားဒီ model မှာကြည့်မယ်ဆိုလို့ရှိရင်ဒီ example လေးတစ်ချက်ပြန်သွားပါမယ်နော်ဆိုတော့ coffee တောက်တာနဲ့ blood pressure association မှာ symbol မှာတော့ blood coffee ရဲ့ coefficient က 1.07 additive ကြတော့ 1.18 နဲ့ smoking က 2.83 ဆိုတော့ significant association တွေရှိတယ်ဆိုတော့ interaction term ပါလာတဲ့အချိန်ကျတော့သူ့ရဲ့ defect line တွေက parallel တော့မဖြစ်တော့ဘူးနော်ဆိုတော့ multiplicative effect modification ဒီ statistic interaction လောက်လိုက်တဲ့အခါကျရင် line တွေကအလို parallel မဖြစ်တော့တာမျိုးတွေ့ရတယ်ဆိုပြီးပြောထားတယ်ပြီးရင်ဒီမှာ coffee နဲ့ smoking ရဲ့
coefficient က 0.92 ဆိုတာရှိရပေါ့နော်ပြီးတော့ association ကလည်းရှိရ significant ဖြစ်တဲ့အတွက်ကြောင့် the inertial tank က model ထဲမှာပါပါတယ်ပြီးတော့ r square ကိုရှင်ကြည့်မယ်ဆိုလို့ရှိရင် 38 ကနေ 86 နောက်ဆုံး 92% ထိရောက်သွားပါပေါ့နော်ဆိုတော့ဒါက linear regression မှာ inertial tank ထည့်ပြီးတော့တွေ့တဲ့ model ကို example တစ်ချက်ပြထားတာပါအဲ့ဒီ linear regression ကဒီလောက်ထိပဲထည့်ထားတယ်ပေါ့နော်ဆိုတော့ဟိုကျန်တဲ့လူတွေကထပ်ပြီးတော့ဖြည့်စင်တာလေးရှင်းတစ်ချက်တော့ပြောပြလို့ရပါတယ် logistic လေးပတ်သွားခင်ပေါ့နော်ဟုတ်ဆိုတော့အခုအဲ့ဆိုရင်ဒီ generalized linear model ဆိုရဲ definition ထပ်ပြောရရင်တော့ဘာလဲဆိုတဲ့ဟာလေးရဲ့နောက်ပိုင်း logistic regression လေးကိုဒီအချင်းရတာလောက်လေးပေါ့နော်ဆက်သွားလိုက်မယ်ဆိုတော့ generalized linear model ကတော့တကယ်ကသူကဒီ linear regression method ကိုပဲအခြေခံထားပြီးတော့မှာအာတခြားနေရာတွေမှာတခြား distribution တွေအတွက်လည်းသုံးတဲ့ဟာမျိုးပေါ့နော်ဆိုတော့အဓိကကဘာတွေပြောင်းလဲသွားလဲဆိုတော့ y က continuous variable မဟုတ်တော့ဘူးဒါပေမဲ့ linear regression method ကိုပဲဆက်သုံးမယ်ပေါ့နော်အဲ့လိုအချိန်မှာ generalized linear model ဆိုတဲ့ဒီ family တစ်ခုရှိရပေါ့အဲ့ family ထဲမှာသူကအာ regression method တွေအများကြီးရှိသေးတယ်အဲ့မှာပါရီကွာသွားတယ်ဆိုတော့သူက function တွေကွာသွားတယ်ပေါ့နော်ဆိုတော့ဥပမာအာအောက်ခံကလည်းကွာသွားတယ် continuous မဟုတ်တော့ဘူးဆိုရင်တခြားအောက်ခံတွေအများကြီးရှိပြီပေါ့နော် binary အောက်ခံဖြစ်နိုင်တယ် now match data analysis တွေလည်းဖြစ်နိုင်တယ်ဒါမို့ရင်လည်း ordinary variable တွေလည်းဖြစ်နိုင်တယ်ပေါ့အောက်ခံက ordinary variable ဆိုရင်လည်းတစ်မျိုးတွေ့ရမှာပေါ့နော်နောက်တစ်ခုကကျတော့ကိုယ့်ရဲ့အောက်ခံ variable က rate တွေလည်းဖြစ်နိုင်တယ်အချိန်တွေပါပါလာတဲ့ဟာမျိုးတွေပေါ့ဒါမျိုးတွေလည်းဖြစ်နိုင်တယ်အဲ့လိုတွေဖြစ်လာခဲ့လို့ရှိရင်ဒီ GLM အောက်မှာတခြားregression method တွေရှိရဲအဲ့ဒါကိုတင့်တော်ရဲဟာသုံးလို့ရတယ်ဆိုတော့သူ့ရဲ့ function တွေကလည်း꿰သွားမယ်အဲ့တော့အကယ်၍ logistic regression ဆိုရင်သူ့ရဲ့ function က logistic function ပုံနဲ့တကယ်နောက်တခြားဒီ rate အောက်ခံက rate ဖြစ်နေကြလို့ရှိရင် poisson တော့ cost ကိုသုံးလို့ရတယ်ပေါ့နော်အဲ့ကြောင့်သူက logarithmic function ကိုသုံးတယ်ဆိုပြီးတော့ပြောထားရှိရဲဆိုတော့တကယ်ကတော့သူက generalize ဆိုတဲ့အတိုင်းပဲ linear model ကို more general ဖြစ်သွားတယ် different type distribution မှာသုံးလို့ရအောင်လုပ်ထားပြီးရင်သူရဲ့ equation နဲ့မှာလည်းသူက error structure ကိုထည့်ပြီးတော့တွေ့တယ်ပေါ့နော်ဆိုတော့ distribution ကဘာလဲဆိုရယ်ပုံမူပြောမှာဒီ equation လေးနဲ့ပြောင်းသွားလေးရှိတယ်ပြီးရင်သူရဲ့အခြေခံကကြတော့ maximum likelihood approach ကိုသုံးတယ်ဒီ least square method မဟုတ်တော့ဘူးပေါ့နော်ဆိုတော့ maximum likelihood approach ရဲ့အားသာချက်ကကြတော့သူက normal distribution မဟုတ်ဘူးဆိုလို့ရှိရင်လည်းကျန်တဲ့ဟာတွေမှာလည်း apply လုပ်လို့ရတယ် normal distribution ဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့ maximum likelihood ကထွက်တဲ့အဖြေနဲ့ least square method ကနေထွက်တဲ့အဖြေကအတူတူလို့ပြောရပေါ့နော်so maximum likelihood ကတော့ဒီမှာအသေးစိတ်မပြောတာတော့ဘူးเนาะဟိုဟာကျွန်တော်ကိုယ်တိုင်လည်းအရင်ကြီးအသေးစိတ်ကြီးမကြည့်ရသေးရလည်းပါတယ်ဆိုတော့ဒီ logistic regression ကိုပဲအဓိကသွားလိုက်မယ်ပေါ့နော်အဲ့တော့အဲ့ဒါကိုသွားမယ်ဆိုလို့ရှိရင် logistic regression ကိုတကယ်ခေါ်တာတော့ binary logistic regression ပေါ့နော်ဘာလို့လဲဆိုတော့သူ့ရဲ့ outcome က binary variable ဖြစ်နေလို့အဲ့တော့ binary variable ကအသုံးများတဲ့ဟာလည်းဖြစ်တယ်ပေါ့နော်ဘယ်လိုမျိုးလဲဆိုတော့alive နဲ့ dead တို့now this is ကရှိရနဲ့မရှိရ HIV positive negative ဖြစ်တာဗျမျိုးတွေပေါ့နော်ဆိုတော့အဲ့လိုမျိုးတွေကို binary variable အနေနဲ့တွေ့ရမယ်အဲ့ဒါတွေကိုလည်းအသုံးများတယ်ဆိုတော့ binary မဟုတ်တဲ့ဟာတွေလည်းရှိရပေါ့ဆိုတော့နှစ်ခုထပ်ပုံတဲ့ဟာတွေပေါ့နော်အဲ့ဒီကြရင်တော့ multi variable multi variate logistic regression လိုမျိုးဟာတွေတက်တက်တွေရှိသေးတယ်ပေါ့နော်ဆိုတော့ဒီနေ့ပြောမှာကတော့ binary variable ပဲပါမယ်ပြီးရင်ဒီမှာကတော့သူ့ရဲ့ equation လေးနည်းနည်းပြောမှာပေါ့နော်ဆိုတော့ binary variable တွေကိုအောက်ခံက binary variable ဖြစ်တယ် regression လဲ run မယ်ပေါ့နော်အဲ့မှာဆိုရင်အဓိက concept လေးတွေပါရှိမလဲဆိုတော့ odds နဲ့ probability ပေါ့အဲ့နှစ်ခုကိုနည်းနည်း꿰အောင်ညင်ကြည့်အောင်ပေါ့နော်ဆိုတော့ဒီ example မှာဆိုရင်အပေါ်က probability of blue အောက်က odds of blue အဲ့နှစ်ခုပါခေါ်လဲဆိုတော့ probability ဆိုတာကကြတော့အာဒီမှာအပြာဖြစ်နိုင်ခြင်းပေါ့နော်အပြာဖြစ်နိုင်ခြင်း probability ကိုတွက်မယ်ဆိုရင်အားလုံးပေါင်း7လုံးနဲ့ကနေအပြာဖြစ်နိုင်ခြင်း3ကိုအာ numerator 3အောက်က7နဲ့ပေါ့နော်ဒါက probability of ဒါပေမဲ့ odds probability of blue ပေါ့နော် odds ကိုတွက်ရင်ကြတော့ तू က odds ရဲ့ equation ကဘာလဲဆိုတော့ p by 1 minus p ဆိုပြီးအလွယ်ပြောလို့ရတယ်ဆိုတော့အပေါ်က p က probability of blue ကိုပြောတာအောက်ကကြတော့ blue မဟုတ်တဲ့တခြား probability ကိုပြောတာပေါ့နော်ဆိုတော့ကိုယ့်ရဲ့ဘောလုံးရေးထဲမှာအပြာနဲ့အပြာမဟုတ်တာရှိရဲ့အဲ့တော့အပေါ်မှာအပြာဖြစ်နိုင်ခြင်းအောက်မှာကအပြာမဟုတ်တဲ့တခြားဟာဖြစ်နိုင်ခြင်းဆိုပြီးတော့ပြောလို့ရတယ်ဆိုတော့ဒီ example မှာဆို3 by 9ဆိုတာတွေ့လိမ့်မယ်ပေါ့နော်အဲ့ဒါကိုတကယ်ဒီ health setting နဲ့ကြီးကြီးနဲ့ဆိုလို့ရှိရင်ဒီပုံလေးကြည့်ရအောင်။ဒါတကယ်တော့2 by 2 table ပဲပေါ့နော်။ဒီဘက်က row တစ်ခုချင်းစီကပါလဲဆိုတော့ cardiovascular event ဖြစ်နိုင်ခြင်းဖြစ် cardiovascular event yes or no
column nga ba byo le so smoking ne non smoking mo sle taw de lu ne ma taw de lu ma cardiovascular phit nai chi ko ji la ko no so di ma odds ratio twet ma so lo shin yin yin song nga odds ko yin twa ma bo aro odds of cardiovascular event among smoker sle taw de lu ni ma cardiovascular event ko twet ma so lo shin equation ya ba le so b by t bo no aro cb cardiovascular event phit da ye ma phit da ye ko sa lai me da so yin da odds of cardiovascular event is smoker ya me ဒီဘက်က non smoker တွေမှာရှိရဲ့ odds of cardiovascular event ကြတော့ a by c ပေါ့နော်အဲ့တော့ဒီ logistic regression မှာဗာနဲ့ပြလဲဆိုတော့ odds ratio နဲ့ပြရဲဆိုတော့တကယ် odds ratio ကိုလမ်းလမ်းချတွက်ရင်ဒီလိုပုံစံမျိုးရတယ်ပေါ့နော်ဆိုတော့ odds ratio ဖြစ်တဲ့အတွက်ကြောင့်ဒီ odds of cardiovascular event among smoker နဲ့ non smoker ကိုစားလိုက်တယ်ပေါ့နော် a by c by b by d ဆိုတော့ ad by bc နဲ့ odds ratio ရတယ်အဲ့တော့ဒီမှာပြန်ပြီး concept ကိုကြည့်ကြည့်ရင် odds ကသူ့ရဲ့အများအဖြေကဘယ်လိုထွက်နိုင်လဲဆိုတော့0ကနေပြီးတော့ positive infinity ဖြစ်ထွက်နိုင်တယ်။ probability ကကျတော့ဘာပဲရှိလဲဆိုတော့0နဲ့1ပဲရှိတယ်။0 0ကနေ1ကြားထဲမှာပဲရှိတယ်ပေါ့နော် probability က0ထက်လည်းငယ်လို့မရဘူး minus လည်းမရှိဘူး1ထက်လည်းမရှိဘူး။အဲ့တော့ဒီမှာကျတော့ဖြစ်နေတာကခုနလိုအာ continuous variable မဟုတ်တော့ဘူးဒီမှာကျတော့ y က0နဲ့1ပဲရှိတယ်ပေါ့နော် binary variable ဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့even or interest ဟုတ်တာနဲ့မဟုတ်တာပဲရှိတယ်။ဆိုတော့1နဲ့0ပဲဖြစ်နေတဲ့အတွက်ကြောင့်သူက x is in နဲ့ဒီ outcome ဘလောက်ဖြစ်နိုင်ချေရှိတယ်လဲ။ဥပမာဆလိတ်တောက်တဲ့လူကအာလမ်းကန်ဆာဖြစ်နိုင်ချေဘလောက်ရှိတယ်လဲဆိုတာကိုကြည့်ရင်1နဲ့0ကိုတက်မမတ်ကြည့်တော့ကြည့်လို့မရဘူးနဲ့သူကဘာနဲ့တော့ပြလဲဆိုတော့ probability of 1 equal to 1ပေါ့နော်။ဆိုတော့ဥပမာလမ်းကန်ဆာဖြစ်နိုင်ချေဘလောက်ရှိတယ်လဲ probability ofy equal to 1 ဆိုရတဲ့အတိတ်ပဲเนาะဆိုတော့ x is it x က smoker ဖြစ်ခဲ့မယ်ဆိုလို့ရှိရင်အဲ့တော့ smoker မှာ probability of y equal to 1ကဘယ်လောက်ဖြစ်နိုင်လဲဆိုတော့အတွက်ကြောင့်ဒီ binary regression မှာကျတော့ probability ဆိုတာအရေးကြီးရဲ့နေရာမှာပါလာရပေါ့အဲ့တော့အဲ့လိုမျိုးတွက်မှတာလေသူက equation နဲ့လည်းအဆင်ပြေမယ်ပြီးတော့ပို့ပြီးတော့လည်းတွက်လို့ရမယ်ဒီစနစ်ပေါ့เนาะဆိုတော့အဲ့မှာပြဿနာတစ်ခုရှိရတာက probability scale က linear မဟုတ်တော့သူရဲ့ဟာကို graph ချကြည့်မယ်ဆိုလို့ရှိရင်သူက linear 9နီးမထွက်လာတော့ဘူးเนาะခုနကတော့ continuous လို့ပြောအဲ့တော့သူ့ကို fit ဖြစ်ဖို့အတွက် model fit ဖြစ်ဖို့အတွက်ကျတော့ straight line ကိုတုံးလို့မရတော့သူ့ရဲ့ line က straight မဖြစ်တော့ဘူးအဲ့တော့အဲ့ဒါအတွက်ကိုသူက transformation လုပ်ဖို့လိုပါတယ်အဲ့လိုလုပ်ဖို့အတွက်ကျတော့သူက logistic scale ကိုတုံးတယ်ပေါ့ logic function ကိုတုံးတယ်အဲ့အတွက်ကြောင့်လည်းဒီ regression ကနာမည်က logistic regression ဖြစ်လာပေါ့เนาะအဲ့တော့ logic function ကိုတုံးလိုက်ပြီးတော့မှာprobability of outcome ကိုတော့လေ့ရတယ်။အဲ့တော့အဲ့ logic function ကိုသုံးပြီးတော့ရလာတဲ့အဖြေကို coefficient ပြန်ရှာမယ်ဆိုလို့ရှိရင်လိုချင်တဲ့ odds ratio ကိုတန်းပြီးတော့မှရနိုင်တယ်ပေါ့နော်။ဆိုတော့ဒီပုံလေးကြီးလိုက်နည်းနည်းပို့ပြီးတော့ရှင်းပြတယ်။ logistic regression model of lifetime cardiovascular event occurrence by coffee consumption stratified by smoking. ဆိုတော့ဒီဟာက data set တော့မဟုတ်ဘူးပေါ့နော်။သူတို့ data ကို simulate လုပ်ထားတယ်။ဒီမှာကြည့်ကြည့်မယ်ဆိုလို့ရှိရင် example ကခုနကတော့ပြခဲ့တဲ့ example တော့ငါလိုပဲ exposure က coffee တောက်တာပဲဒါပေမဲ့ဒီမှာတော့ outcome ကပါလဲဆိုတော့ cardiovascular event နဲ့ရှင်းထားပါเนาะအဲ့တော့ဒီ cardiovascular event ကိုကြည့်မယ်ဆိုလို့ရှိရင်ဒီ probability of event ကိုအရင်ဆုံးကြည့်ရအောင်သူက0နဲ့1ပဲရှိတာ probability ကအဲ့ကြားထဲမှာပဲရှိတာအဲ့တော့အဲ့ဒီကြားထဲမှာကိုပဲ1ဖြစ်နိုင်ခြင်းနဲ့0ဖြစ်နိုင်ခြင်းမှာဘယ်လောက်ရှိလဲဆိုတဲ့ဟာကဒီ line နဲ့ပြရတယ်ပေါ့เนาะဆိုတော့ဒါ fitted line ကသူက probability scale မှာတွက်ကြည့်မယ်ဆိုရင်သူရဲ့ fitted line က sigma ဖြစ်နေရဒီမှာ log of odds event ဆိုပြီးတော့มาตั้วကြည့်ရင်ตัว log scale ဆိုတဲ့အတွက်ကြောင့်သူ့ရဲ့ဖြစ်နိုင်ခြေကအများကြီးဖြစ်သွားပြီ log scale လုံးလိုက်တယ်ဆိုလို့ရှင် minus infinity အနေ plus infinity ဒီဖြစ်နိုင်တယ်ပေါ့နော်အဲ့တော့ odds of 1ကို log ပြောင်းမယ်ဆိုလို့ရှင်0ရတယ်ဒါကတော့ exponential နဲ့ဒီ log နဲ့ရဲ့တွက်ကြည့်မယ်ဆိုလို့ရှင်ဒီဒီလိုရတယ်ပေါ့နော်ဆိုတော့ဒီပုံမှာကြည့်ရင်လည်း log of odds event ဆိုရင် minus ကနေ plus ကြီးဖြစ်နိုင်တယ်အဲ့တော့ဒီဟာက event occurring in those people but not in these people ဆိုပြီးတော့ဒီမှာပြထားရှိတယ်။ဆိုတော့ဒီဟာက cardiovascular event မဖြစ်တဲ့လူတွေဒါကဖြစ်တဲ့လူပေါ့နော်။ဆိုတော့သူ့ရဲ့ log of scale ကိုသုံးမယ်ဆိုလို့ရှိရင်ကျတော့သူ့ရဲ့ fitted line က straight line ဖြစ်သွားနိုင်တယ်။ဒါတော့တခြား assumption တွေနဲ့တော့ရှိတရားပေါ့နော်။ဒါပေမဲ့ဒါဖြစ်သွားနိုင်တယ်ဆိုတဲ့အတွက်ဒီပုံလေးတစ်ချက်ကြည့်လို့ရမယ်။အဲ့တော့ဒီမှာဆို smoker နဲ့ non smoker line ကခုနကလိုမျိုး sigma မဟုတ်တော့ဘဲနဲ့ log of scale ဆိုရင် straight fitted line ကိုသုံးလို့ရတယ်ပေါ့နော်။အဲ့ဒီမှာ log of the UU odds ratio နဲ့ပေါ့နော်အဲ့နှစ်ခုကိုဘယ်လို transform လုပ်သွားရလဲဆိုတဲ့ဟာလေးတစ်ချက်ကြည့်စီရအောင်ရှင်းအောင်တော့တစ်ချက်ပြန်ပြီးတော့
knowledge exposure odd ratio to da la di ma bono odd ratio to ma so lo shin yin odds and exposure group ko tin pyo ma odds and end exposure group ko sa de bono da ga pon man odd ratio let ne cha twet le dilo we twet twet de twet lo ya de bo a lo a da ko ma a khu thong mae equation pon san myo phit twa de a chi ta cha chi ji ya so ko sai won sa da ja ro exposure phit de lu ma shin ni odds ko sai won sa de bono so odds and exposure group sa di bo ha so apo a ha ko tha khe me numerator tha khe yin di ha ko dipat shwe me so lo shin di ma sa da phit de dipat twa nya aw no a lo odds and end exposure group into exposure odds ratio a lo di ha ko log scale pyan ji ya log scale ga equation ye di ba ma log pyan ya le dipat le log pyan no so lo log odds and exposure group so bi ya di ba ma pyan na so lo log scale pyan yin di ma myaw tha da phit de twa myaw tha de ha ko log scale pyan yin a paw ni ne pyan na no log ဆိုပြီးတော့ကိုယ်စားကိုပြန်ထည့်လိုက်လို့ရှိရင်ခြိလိုက်မယ်ဆိုလို့ရှိရင်အပေါင်းလက္ခဏာပြောင်းသွားတယ်အဲ့တော့ log cos in n is equal to plus log exposure odd ratio ရတယ်အဲ့တော့အဲ့ကနေမှ log odd ratio တစ်ခေါက်ပြန်ပြောင်းကြည့်အောင် odd ratio ကိုလည်းခြံခဲ့လိုက်အဲ့ဆိုရင်ဒီပေါင်းထားတဲ့ဟာကဒီဘက်ပြန်အောင်ပါမယ်ဆိုတော့ log cos in is equal to minus log cos in n is equal to အဲ့တော့ဒီလို minus နဲ့ထွက်လာတဲ့ဟာကိုဒီ beta ရေးပြန်ထည့်ကြည့်အောင်အဲ့တော့ beta ရေးပြန်ထည့်မယ်ဆိုလို့ရှိရင်and is for group machine ရဲ့ odds ကိုပြောမယ်ဆိုလို့ရှိရင်ဒါက intercept ခုနကတော့ linear တော့က intercept ရခဲ့ဟာနဲ့တစ်ချက်ပြန်စဉ်းစားကြည့်မယ်ဆိုတာ beta 0လို့ယူဆလို့ရတယ်ဘောနော်အဲ့တော့ is for group ကသူ့ equation က beta 0 plus beta 1 plus a square ဆိုတော့ဒီဟာကပါလဲဆိုတော့ loss in is for group က x equal to 1ဖြစ်နေရဲ့အဲ့တော့ဒါက x ဘာမှတန်ဖိုးမရှိခင်မှာရှိနေရဲ့ y ရဲ့ estimate ပြီးတော့ဒီမှာ beta 1နဲ့ x 1နဲ့မြောက်မယ်ဆိုတော့ x က1ဖြစ်တဲ့အတွက်ကြောင့်ဒီ equation ကဒီတိုင်းလေးပဲကျန်နေokay you loss out in any exposure ကိုကြည့်မယ်ဆိုရင် x က0ဖြစ်သွားတဲ့အတွက် beta 1နဲ့ x 0နဲ့မြောက်တယ်ဆိုရင်ဒီနှစ်ခုက0ဖြစ်သွားတယ်အဲ့တော့ကြောင့် any exposure group မှာ beta not ပဲကျန်ခဲ့ပေါ့နော်ဆိုတော့ဒီ equation နဲ့ကိုအဲ့ဟာပတ်ထည့်လိုက်မယ်ဆိုလို့ရှိရင် beta not plus beta 1 x 1 minus beta not ဆိုတော့နောက်ဆုံးမှာ beta 1 x 1ကျန်ခဲ့ပေါ့ဒီနှစ်ခုကပြောက်သွားပေါ့နော်ဆိုတော့ log ထည့်ထားတဲ့ဟာကို log ပြန်ဖြုတ်မယ်ဆိုလို့ရှိရင်သူက exponential နဲ့ပြောင်းလို့ရတယ်so log in is for group ဆိုတာကဒီဟာနဲ့ပြန်သွားကြည့်ရအောင် odds in is for group equal to n is for group ကဘာနဲ့တူလဲဆိုတော့ beta not နဲ့တူရယ် plus beta 1 is 1အဲ့ဒါကို exponential တင်လိုက်တယ် exponential မှာအပေါင်းဖြစ်နေရယ်ဆိုလို့ရှိရင်ခွဲလိုက်ရင်အမြောက်မြင်ခဲ့တယ်ပေါ့နော် so equation ကပြောရရင်တော့ဒီလိုလောက်လိုက်တာပိုတော့ရှုပ်သွားလိုက်တယ်အဲ့တော့ပိုပြီးတော့မရှုပ်သွားအောင်ကခုနက equation နဲ့ပဲမျက်စိရဲ့နေရာပြန်မှတ်မယ်ဆိုတော့ဒီတိုင်းပဲပေါ့နော်အဲ့တော့linear regression မှာတော့ငါလုပ်ခဲ့တဲ့ဟာနဲ့ဒီဒီပုံစံအတူတူပဲလို့မြင်ရလိမ့်မယ် beta not plus beta 1 is 1ဒါပေမဲ့သူ့ရဲ့ဒီအောက်ခံ estimate ကကြတော့ logistic function ပြီးရင်လုပ်ချင်တာကကြတော့ odds of disease အဲ့တော့ odds of disease က y by 1 y 1 minus y y က probability of disease y minus y က probability of disease ဆိုတော့logistic regression ရဲ့ equation က logistic function ရှိမယ်ဒီဘက်က beta 0 plus beta 1 is 1ပေါ့နော်mari variable ဖြစ်တယ်ဆိုလို့ရှိရင်တော့တခြားဟာတွေပါပါမယ်အဲ့တော့ဒီမှာ interpret လောက်တာကကြတော့ဒီ beta 2တို့ beta 1တို့ကကြတော့ coefficient from logistic regression so magnitude of increase or decrease and loss cost produced by one unit of change in the value of independent variable အဲ့တော့ independent variable မှာတခု changes ဖြစ်သွားတယ်ဆိုလို့ရှိရင်ကြောင်းသွားမဲ့ဟာပေါ့နော်ကိုယ့်ရဲ့အောက်ခံ variable မှာကြောင်းသွားမဲ့ magnitude ကိုကိုစားပြုပါ b1 နဲ့ beta 1အနေနဲ့ beta n ထိက x1 နဲ့x and t ကကြတော့ explanatory variable ကိုစာပြပါတော့เนาะဆိုတော့ဒီ logistic regression မှာထွက်လာတဲ့ဟာကို log of scale ကနေတွက်လို့ထွက်လာတဲ့ beta value ပေါ့เนาะ coefficient ကိုဘာအနေနဲ့ interpret လုပ်လို့ရလဲဆိုတော့ odds ratio အနေနဲ့ interpret လုပ်လို့ရတယ်ဒါပေမဲ့တဲ့ရကြည့်တော့မဟုတ်ဘူးเนาะ exponential ပြန်မျောရှာရမှာအဲ့တော့ဒီမှာအဓိကဒီ transformation ကပြောချင်တာကတော့ဒီရှိပြီးသား odds ratio equation ကိုပဲအသုံးချပြီးတော့မှဒီ formula ဖြစ်လာရပါတော့ odds in is for group ကဤကတူ exponential beta 0 into exponential beta 1 x 1ဆိုတော့ဒီမှာတစ်ချက်ဟို math လို့ကောင်း math ဖတ်တဲ့နေ့တူကကြတော့ exposure effect on odds ratio scale ကတွာ multiplicative ဖြစ်တယ်ဆိုတာက effect ဒီက plus multiply ဖြစ်သွားတယ်ဒါပေမဲ့ plus နဲ့ကြည့်မယ်ဆိုလို့ရှင်ဒီ log scale မှာတွာကြည့်မယ်ဆိုလို့ရှင်သူ့ရဲ့ effect ဒီကပေါင်းသွားရပေါ့နော်အဲ့အလေးတစ်ချက်လေးပဲမထိုင်ရမယ်တဲ့ equation ကတော့ဒါလေးကိုပဲပို့ပြီးတော့ message ချင်တယ် multivariable logistic regression ဆိုရင်ဒီဘက်မှာ beta n to xn ရှိမယ်ပို့ပြီးရင်ဒီဘက်က y က logistic function ဖြစ်မယ်
But the variable is not a solution. No? Beta 0 plus beta 1 is 1. No? Now, logistic regression. ตัวเนี้ยอ่ะดูๆแล้วไปอ่าเนเน่เลยอะแซมชั่นกว่าเราอ่ะใช่มั้ยด้วยอะแซมชั่นอ่ะอธิกอ่ะบาเทียมเลยสรุปเอาท์คัมอ่ะบาไนนารีเวเรียเบเทียมอะไลฟ์เนี่ยเดทอะแล้วโอเคด้วยกูเอาท์คัมอ่ะ3คู่ขึ้นเนี่ยป่ะเนาะอ่าอไลฟ์เนี่ยเดทฟรอมเดอะซีสกูเนี่ยกูติดขึ้นในเดอะซีจังเปตัวอ่ะแล้วกูอ่ะตะชาเดอะซีสป่ะเนาะแล้วမျိုးต้องคู่ขึ้นในแกโลရှင်เนาะดีเวเรียเบต้องลงไม่เอาอ่ะแล้วกูอ่ะไอ้ห่าโ
the observation taku a takha bae yu tha ma paw no like pit ni a go hu ma thon ni ma le like pit de nga ni ma le like pit de a chaung tu na kha yi the twae me so lo ma ya paw no a lo myo time series data yi lo lo ma ya paw repeated measurements yi phit lo ma ya paw na taku a match data yi so le di method ko thon lo ma ya paw match data ga khuna rong ga case control study ni ma compounder ကို match လုပ်ထားတဲ့ဟာမျိုးဒါဆိုရင် conditional logistic regression pack ကိုပြန်ရောက်သွားမှာပေါ့နော်။နောက်တစ်ပတ်သုံး assumption ကတော့ linearity ရှိရမယ်။အဲဘာလို့လဲဆိုတော့ဒီကောင်က generalized linear model ကိုပဲအခြေခံထားတဲ့အတွက်ကြောင့် linearity ကတော့ပါအောင်ပါတယ်ပေါ့နော်။အဲတော့ linearity ကဘယ်မှာပဲ apply ဖြစ်မလဲဆိုတော့ explanatory variable က continuous ဖြစ်မှသာနေမဲ့ဒါကလူတာပေါ့နော်။တကယ်လို့ explanatory variable က category ဆိုရင်တော့ဒီ assumption ကိုစစ်ဆေးရမှာပေါ့။အာ category ခွဲတာကတော့ဒါကအရေးကြီးရေပေါ့နော်ဟိုမှာဟိုက age ဆိုတဲ့ variable ရှိရယ်သူက continuous variable ဖြစ်နေရယ်ဆိုတဲ့အတွက်ကြောင့်ကိုယ့်ရဲ့ outcome နဲ့ကိုယ်ကအရင်ဆုံး linearity ရှိမရှိကြည့်ရယ်ပေါ့နော်အဲ့တော့ဒီမှာကတော့အများအားကိုစဉ်းရင် loss cost နဲ့ပဲစဉ်းရမှာပေါ့နော် logistic regression မှာဒီ outcome က loss cost scale နဲ့ပဲရှိနေပေါ့အဲ့လို loss cost scale နဲ့ကိုယ့်ရဲ့ age နဲ့ကို association linearity ကိုကြည့်ရယ်တကယ်လို့ age က linear association မရှိဘူးဆိုလို့ရှိရင်သူ့ကို continuous variable အနေနဲ့ထည့်ပြီးတော့မှ model မှာ run မယ်ဆိုလို့ရှိရင်ဒါက assumption ပြီးမဖြစ်နေတာလေးတခုရှိမယ်ပေါ့เนาะအဲ့တော့တခြားနည်းနဲ့ထည့်တင်ထည့်တင်တယ်ပေါ့အဲ့တော့ဘယ်လိုမျိုးတွေမှာ age က linearity မဖြစ်တာလဲဆိုတော့ဒီ example မှာဆိုလို့ရှိရင်ဒီ death တင်းလုံးပေါ့เนาะ high risk of death ကဘယ်မှာပုံများနေလဲဆိုတော့ children နဲ့လူကြီးခလေးနဲ့လူကြီးတွေမှာတေဖို့ risk ကပုံများနေရယ်ဆိုတော့ example ရှိရယ်ပေါ့เนาะအဲ့လိုဖြစ်နေပြီးတော့မှ middle age တွေအကြောတော့သူက သူတို့နှစ်ခုထပ်ဆိုင်ရင် chance ကပုံနေတယ်အဲ့လိုမျိုးဖြစ်နေကြလို့ရှိရင်သူ့ရဲ့ဟို scatter plot ချကြည့်မယ်ဆိုလို့ရှိရင်လည်းဒီလိုမျိုးဖြစ်မနေတော့ဘဲနဲ့ဝဝိုက်ကြီးဖြစ်နေမှာပေါ့နော်အဲ့တော့ဥမာ children ကပုံများတဲ့ဟိုပို့ပြီးတော့တေးမယ်လူကြီးကအဲ other people ကလည်းပို့တေးရတယ်မျိုးဆိုလို့ရှိရင်ဒီ linear relationship မရှိဘူးအဲ့လိုဖြစ်ခဲ့လို့ရှိရင်ဒီ age ကို continuous နဲ့ထည့်ဖို့ထည့်ကြည့်လို့တော့ရတယ်ဒါပေမဲ့ထည့်ဖို့အတွက်မဖြစ်မထည့်တယ်ဘောနော်တခြားနည်းရင်းနဲ့ထည့်လို့ရမယ်ဥမာsquare လောက်တာမျိုးပေါ့နော် quadratic term ထည့်တာမျိုးနောက်တစ်ခုက category ပြောင်းတာမျိုးပေါ့ဆိုတော့ category ပြောင်းရင်ကျတော့အရေးကြီးတာကကိုလုံးလိုက်တဲ့ category ကတကယ်တည်တော်ရဟုတ်မဟုတ်ဆိုတာတော့အရေးကြီးရပေါ့နော် now logistic regression ရဲ့နောက်တစ်ခု assumption ကတော့ multi collinearity ပေါ့နော်အဲ့တော့ multi collinearity ကကျတော့ explanatory variable တစ်ခုနဲ့တစ်ခုက highly correlated ဖြစ်နေတာမျိုးပေါ့အဲ့ဒါလေးတွေရှိနေကြလို့ရှိရင်ဒီ assumptionမိမဖြစ်ဘူးဆိုတော့အသေးပဲရတယ်ဆိုတော့အဲ့ assumption တွေအသေးစိတ်ကိုမသွားခင်ဒီပုံလေးတွေတစ်ချက်ကြည့်ရအောင်အဲ့တော့ဒီမှာ logistic regression equation ပြထားတယ်နောက်ကသူ့ရဲ့ line တွေပြထားတယ်နောက် probability scale မှာပြထားတယ်ပေါ့နော်ပြီးရင်ဒီအောက်ကတော့ r မှာထွက်လာမယ့်ဟာပေါ့အဲ့တော့ဒီမှာ dot လေးတွေတွေ့ရတယ်ဒီ dot လေးတွေကဘာကိုကိုစားပြုတယ်လဲဆိုတော့ကျတော့ cardiovascular event ရှိတာနဲ့မရှိတာပေါ့နော်ဒီမှာဆိုတာကမရှိရလူတွေဒါဆိုရှိရလူတွေပေါ့အဲ့ fit that line ကကြတော့ဘာအတွက်လဲဆိုတော့သူကဒီ point to point probability of patient with a particular set of characteristics ပေါ့အဲ့တော့ဒါကဒီလူတွေမှာ probability of event ဘယ်လောက်ရှိတယ်လဲဆိုတာကိုပြရတယ်အဲ့တော့ဒီမှာ event ကကြတော့ဒီ cardiovascular event ပေါ့နော် cardiovascular event ဖြစ်နိုင်ခြေ probability ဘယ်လောက်ရှိလဲဆိုတဲ့ဟာကိုပြရတဲ့ line လေးရှိတယ်အဲ့တော့ဒီမှာကတော့ line လေးတွေက smoker နဲ့ non smoker ကိုပြရတာအဲ့တော့ equation နဲ့တစ်ချက်ကြည့်မယ်ဆိုလို့ရှင် y is this ကသူက probability of event ဆိုပြီးတော့ loss scale ထည့်ထားတယ်။ပြီးရင်ဒီ0က intercept ပေါ့နော်။ဒါအချိန်မှာလဲဆို loss also event when x or 0ဆိုတော့ x တွေဘလုံး0ဖြစ်တဲ့အချိန်။ဆိုတော့ဒီမှာဆိုရင် x1 က coffee x2 က smoking ဆိုတော့ coffee ကလည်းမတောက်ဘူး၊စလိတ်လည်းမတောက်ဘူးပေါ့နော်။အဲ့လိုအချိန်မှာရှိနေတဲ့ intercept က beta 0။အဲ့
Peter Wang ga ja ba le so odd ratio associated with one gap increase in coffee consumption. So x ga continuous variable phin ni ya ja khu nya linear regression lo ga interpret lo khe de lo myo be coffee ta khwat po taw khe lo shin yin odd ratio ga blao shi le. Adi ga lo di x ga ni pyo di outcome go blo myo associate phit twa le so le magnitude go pya da bo no. So di ma ga lo di ya thwat de Peter Wang go exponential sha lai me so lo shin yin odd ratio tan myo ya. Now, Peter 2 are generally smoking and non-smoker go compare look at ha. So X2 ma the yellow coffee out the loop he can solution or ratio associated with smoking. So odd ratio of smoking mono. Select out the loop name without the lucian solution. Yes, select out the luka allow pobioma the outcome can I see the label no. So I haga the Peter 2 go exponential lama solution in odd ratio of smoking then you yam. The logistic regression and also apoga operation at Yalishi, and the equation I need your yammer. The equation of the Mazon Yammer or the coefficient may yam. That is when I shall like this one that or ratio yamma. So the poetic is on here, the alga agani toilet, apolit the chetia. Kunarunga linear regression, no alumube, a bodonga haga, the formula bono. Formula ma kunarunga don't hear aga linear model, cheddar LM, so I have the dream. Dimaro GLM so generalized linear model don hare aro dima outcome variable shi ye pyin twe exposure ga coffee ye smoking family ya jaro binomial so bi khe thare da ga ba lo le so ro binomial distribution ga binary variable din ma shi ya ba no now data ga ro da don ne data set ye name wo thae thare so ro a ma twa chin no di formula le twe ya me bo aro dima le tu tu ba le twe ya me le so ro di residual the deviant residual shi me now coefficient shi me na khu ga di ma aic so a shi me mo no so a ye song coefficient o chi ya coefficient o chi yin di ma intercept so ra ga ro di beta 0 bo a ro log cos of event 1 is all equal to 0 bo no event phit po twa log cos ga minus 2.7 shi ye so di ha ga present lou si ya mo lo bo no adika ga coffee ne smoking o present lou so coffee ga 1.22 so mi shi ye a ro di ha ga beta 1 3.07 mono di haga beta 2 smoking mo log cos scheme ma ro di haga coefficient a ni ne thwat la bi da ko exponential sha lai mai so lo shin yin odd ratio a ni ne pyan thwat la mai mo no a ro odd ratio ga belo shi mai so lo exponential 1.23 so ro di coefficient coefficient ga 1.228 so a ra ko exponential sha lai yin odd ratio ga 3.42 ya mai smoking twat ga exponential ne twat lai do odd ratio ga 21.50 so da ga pomen odd ratio integral lo do lo me lo lo ya de a ro adjusted model ro da adjust lo da ba no so aic ga di ma chi me so 253.1 so aic wo khana ni jai de che pyo me no so di ma le modeling model lo yin lo thong san nai fm modification na compounding shi ba no linear regression lo pyo khe de lo me be di ma le the pyo ma account lo lo ya de tu lo control lo lo ya de so adjust for effect modification and compounding ကိုလုပ်လိုက်ခြင်းအဖြစ် the right effect ကိုကြည့်လို့ရရပါတော့ variable တစ်ခုချင်းစီရဲ့ဓာတ်ရိုက်ဘလို့ outcome မှာ effect ရှိလဲဆိုတော့ကြည့်လို့ရတယ်အဲ့တော့ coffee တောက်တာရဲ့ the right effect on the occurrence of cardiovascular event now independent of any association between coffee drinking and smoking so coffee drinking and smoking association မပါဘဲနဲ့ coffee တီးတန့်ကဘလို့ effect ဖြစ်တယ်လဲဒီလိုမျိုးတီးတန့်တစ်ခုချင်းစီကိုခွဲထုတ်ကြည့်လို့ရတယ်အဲ့ဒီမှာခုနက linear model တော့ငါဟာလေးကိုပြန်ထည့်ထားတယ်ဒီဘက်ကဟာက logistic ပေါ့နော်အဲ့ဒီဘက်က linear model မှာခုနကဆွေးနွေးခဲ့ကြတဲ့အတိုင်းပဲ simple ရဲ့ additive နဲ့ multiplicative ရှိရဲ့အဲ့လိုမျိုးပဲဒီဘက်မှာလည်း logistic regression မှာလည်း simple regression အရင်ဆုံးရှိရဲ့ဒီမှာဆိုရင် GLM formula မှာ coffee ဆိုတဲ့ variable တစ်ခုပဲပါရပေါ့နော်တခြား compounding variable ကို adjust လုပ်မထားဘူးဒီမှာတော့သူကအယောင်လေးတော့ခွဲပြားထားတယ်ဒီဟာကcardiovascular event မရှိရလို့တမမအနီနဲ့အနက်လေးရှိနေရဒီမှာအနီရောပုံများတယ်လို့တော့မြင်ရတယ်ပေါ့နော် cardiovascular event ကဖြစ်တဲ့လူတွေထဲမှာ1ပေါ့နော် probability 1ဖြစ်နေတဲ့ထဲမှာအနီလေးရောပုံများရလို့ယူဆလို့ရတယ်ဒါပေမဲ့ဒီမှာအဲ့ဟာကို adjust လုပ်ထားတာမဟုတ်ဘူးအဲ့တော့ဒီမှာကြည့်ရင် coffee က 0.82 coefficient က p value က minus 10 or minus 10 ဆိုတာ significant ဖြစ်တဲ့အခြေအနေမှာတော့ရှိနေရပေါ့နော်အဲ့တော့ now additive model လေးကိုပဲကြည့်အောင်ဒီ additive model မှာကျတော့သူက interaction time အနေနဲ့ပါတာမဟုတ်သေးဘူး smoking ဆိုတဲ့ compounding variable ကိုထည့်ပြီးတော့ model မှာ adjust လုပ်ထားတယ်အဲ့လို adjust လုပ်လိုက်တဲ့အချိန်မှာ coffee ရဲ့ coefficient က 1.22 smoking က 3.06 ဆိုပြီးတော့ရတယ်ပေါ့နော်အဲ့တော့ coefficient ကိုကြည့်ရင် coffee ကခုနက 0.82 ပဲဒါပေမဲ့အခုက1.2
2284 ဖြစ်သွားတယ်ဆိုတော့ပြောရရင်coefficient value ကပြောင်းသွားတယ်ပေါ့เนาะ now smoking ကကျတော့ 3.06 ဆိုပြီးတော့ရတယ်ဆိုတော့ p value တွေအကုန်လုံးကတော့ significant ဖြစ်နေရယ်ဆိုတော့ smoking နဲ့ non smoker ကိုရှင်းမယ်ဆိုရင် smoker က the probability of mild to one ပေါ့เนาะ cardiovascular event ဖြစ်နိုင်ခြေပိုများတယ်ပေါ့เนาะဒါပေမဲ့ဒါက odds ratio တော့မဟုတ်သေးဘူး coefficient ပဲရှိသေးတယ်now multiplicative effect model ကိုကြည့်အောင်ဒီမှာကျတော့သူက smoking နဲ့ coffee အပြင်ကိုအဲ့နှစ်ခုကိုဒီမှာ multiply လုပ်ထားတဲ့ effect တစ်ခုထည့်ထားရပါတော့တကယ်ကတော့ဒီဟာကိုဒီလိုပုံစံရေးပြီးတော့လဲ model မှာရေးလို့ရတယ်အဲ့တော့ coffee ပြီးတော့ဒီအဆက်လေးနဲ့ဆက်ကိုမှနှစ်ခါပေါ့နော် smoking နဲ့ဒါကို interaction term လို့ခေါ်တာပေါ့ linear regression တော့လည်းအဲ့လို term တစ်ခုပုံထည့်ရရှိတယ် logistic regression မှာလည်း8 term လေးထည့်လိုက်တယ်ထည့်လိုက်တဲ့အချိန်မှာဗာပြောင်းသွားလဲဆိုတော့ကြတော့ coffee က 1.02 ဒီမှာတော့ 1.22 ဒီမှာတော့ 0.82 ဆိုတော့ coefficient ပြောင်းသွားတယ် smoking ကခုနကတော့ 3.06 ကနေ 1.52 ပဲရှိတော့တယ်ပြောရရင် linear တော့တွေ့ခဲ့တဲ့ဟာလေးနဲ့ဆင်တူတူပေါ့နော် coefficient ကကျသွားတယ်coffee smoking မှာ interaction term က 1.4 ပြီးတော့သူက less than 0.05 ပေါ့เนาะ significant association တော့ရှိနေရ။ဆိုတော့ဒီဟာက logistic regression မှာ interaction term ထည့်လိုက်တဲ့အချိန်မှာဖြစ်သွားတဲ့ဟာပေါ့เนาะ။အဲ့တော့အဲ့ဒီ interaction term ထည့်လိုက်တဲ့အချိန်မှာ logistic regression မှာဘယ်လို interpretation လုပ်မလဲပေါ့။အဲ့တော့ interpretation of interaction term ကရေးကြည့်ရဲ။အဲ့တော့ဒီမှာကခုနကပြောသလိုပဲဒီ equation က log scale နဲ့ဖြစ်နေရဲ့အဲ့ဒီဟာကနေထွက်လာတဲ့ဟာက coefficient အနေနဲ့ထွက်တယ်အဲ့ coefficient ကို odds ratio ပြောင်းမယ်ဆိုလို့ရှိရင် exponential နဲ့ exponential လောက်လိုက်ရိုက်ပေါ့နော်အဲ့ဒီမှာသူတစ်ခုချင်းစီ exponential လောက်ပေးထားတယ်ဒီအောက်ဆုံး multiplicative model ကိုပဲလောက်ထားပေါ့အဲ့တော့ multiplicative model မှာသူက coffee is smoking ရဲ့နောက် coffee is smoking interaction မှာထည့်စဉ်းစားထားတယ်အကော်ဖီမှာရတာက 1.02 ရဲ့ exponential ရှာလိုက်တော့ odds ratio က 2.78 smoking က 4.60 ဒီအောက်ဆုံးကဟာကိုသူတို့ interpret လုပ်တာကတော့ ratio of odds ratio လို့ခေါ်ပါဘူးเนาะအဲ့ဒီဟာကို exponential ရှာလိုက်တော့လဲ 4.23 အဲ့တော့ interpret လုပ်မယ်ဆိုရင်ဘယ်လိုမျိုးတွက်ရသလဲဆိုကြတော့ effect of each coffee in non smoker အဲ့တော့ coffee တစ်ခွက်တောက်လိုက်တိုင်းမှာဒီ cardiovascular event risk probability ကဘယ်လောက်ညာသွားလဲပေါ့เนาะအဲ့မှာ non smoker ဆိုလို့ရှိရင် 2.78 ဆိုတော့ဒီမှာတော့ odds of cardiovascular event ပေါ့เนาะပြီးရင်ဒီသူ့ရဲ့ exposure ကဘယ်လိုလဲဆိုတော့ coffee တောက်တယ်ဒါပေမဲ့ဆက်လေးမတောက်ဘူးအဲ့မှာက 2.78 ဒီကနေရတဲ့ဟာပေါ့เนาะ 1.02 ကနေရတဲ့ဟာအဲ့တော့နောက်တစ်ခုက effect of smoking in non coffee drinker အဲ့ဒါကဒီဟာပေါ့เนาะsmoking ရဲ့ effect တခုထဲကိုပဲတည်တံ့ကြည့်မယ်ဆိုလို့ရှိရင် 1.52 ဒါကဆက်လိမ့်မတော့တဲ့လူတွေမှာရှိနေတဲ့ဟာ odds ratio အနေနဲ့ကြည့်ရင် 4.60 အဲ့တော့မှ interaction term ကိုဘယ်လို apply လုပ်မလဲဆိုတော့သူက coffee နဲ့ smoking ရဲ့ interaction term ပြတဲ့အတွက်ကြောင့် coffee နဲ့လည်း coffee မှာထည့်ပြီးတော့မြှောက်ဖို့လည်းလိုတယ် smoking မှာလည်းထည့်မြှောက်လို့ရတယ်ပေါ့နော်ဆိုတော့ဒီမှာကျတော့ဘာဖြစ်သွားမလဲဆိုတော့ smoking ဆက်လိမ့်တော့တဲ့လူတွေမှာ coffee ရဲ့ effect ကိုကြည့်မယ်အဲ့လိုဆိုရင်သူက coffee မှာcoffee တစ်ခုထဲမှာရှိနေတဲ့ဟာနဲ့ interaction term မှာရတဲ့ ratio of ratio ကိုညှောက်လိုက်မယ်ဆိုလို့ရှိရင်ဒါ final odds ratio ရမယ်။ဒီ odds ratio ကဘာအတွက်လဲဆိုတော့ coffee တောက်တဲ့လူတွေမှာဆက်လိတ်တောက်တဲ့လူတွေမှာ coffee ရဲ့ effect ကိုပြတဲ့ odds ratio ။ပြီးအောက်ဆုံးမှာကျတော့ဘာလဲဆိုတော့ effect of smoking for each additional coffee ။ဒါကဘာနဲ့ဘာနဲ့မြောက်ထားလဲတော့ 4.60 ဆိုတဲ့ဒီ smoking ကရတဲ့ဟာရဲ့ interaction term ကဟာရဲ့ကိုမြောက်ထားတဲ့အတွက်ကြောင့်ဒီ odds ratio ကကျတော့19.46 သူရဲ့ interpretation က effect of smoking for each additional coffee ဆိုတော့ဒါက logistic regression မှာ interaction term ကို interpret လုပ်ဖို့တော့ဘောနော်အဲ့တော့ထွက်လာတဲ့ odds ratio တွေကိုပြန်ပြီးတော့ညှောက်ပေးရမှာဆိုတော့ model တွေကခုန example တွေအကုန်လုံးကအရင်မရှုပ်ထွေးတဲ့ example တွေပဲဘောနော်ဆိုတော့နောက်ထပ်ပို့ပြီးတော့ variable တွေများလာရင်တော့နည်းနည်းပို့ပြီး complicated ဖြစ်မယ်အဲ့ဒါကိုနောက်တစ်ခေါက်ဟိုပြောကြရင်ကောင်းမယ်တဲ့နော်အဲ့ဒါလေးပဲဆိုတော့ဒီမှာတော့ model fitting principle လေးနည်းနည်း introduce လုပ်ထားလိုက်မယ်ဘောနော်အဲ့တော့ model fit လုပ်မယ် linear ပဲဖြစ် logistic ပဲဖြစ်multivariable logistic regression ပဲဖြစ်တခုခုပေါ့နော် multivariable model တခုလောက်တော့မယ်ဆိုလို့ရှင်တော့ explanatory variable တွေကိုအများကြီးသုံးစီရမလို့ပေါ့နော်နည်းနိုင်တယ်များနည်းနည်းဒါပေမဲ့အဲ့နည်းတဲ့ဟာတွေကလည်းနည်းရင်ပြီးတော့မဟုတ်ဘူးတကယ်လိုအပ်တဲ့ဟာတွေပြီးတော့အရင်ခုနဆွေးနွေးခဲ့ကြပြီပေါ့နော် confounder တွေ potential confounder တွေ potential effect modifier တွေဒါတွေကိုတော့ထည့်ပြီးတော့စဉ်းစားဖို့လိုတယ်ပေါ့ဆိုတော့အဲ့လိုမျိုးအတွက်က literature review လိုတယ်နောက် biological
possibility စဉ်းစားဖို့လိုတယ် interaction ဘာတွေရှိနိုင်လဲ compounding ကဘာတွေဖြစ်နိုင်လဲတခြားအရင်တော့ previous study တွေပုံမူတည်ပြီးတော့အဲ့တော့ဒါတွေကိုထည့်ပြီးတော့မှ model မှာထည့်မယ်ပေါ့နော်ဆိုတော့ဒုတိယချက်ကလည်းအဲ့ဒါပဲပေါ့အရင် study တွေမှာတွေ့ခဲ့တဲ့ outcome နဲ့ association ရှိတဲ့ explanatory variable တွေကိုယ့်ရဲ့ model မှာလည်းထည့်ပြီးစဉ်းစားဖို့လိုတယ်နောက်ပုံမှန်ထည့်နေကြတော့ demographic variables ပေါ့ဘာလို့ဆိုတော့တော်တော်များများမှာဒါက association ရှိတယ်နောက်က population stratification should be incorporated if variable available ဆိုတော့ကဥမာ population stratification เนี่ย strata တွေအများကြီးရှိနိုင်တယ်ကိုယ့်ရဲ့ data set ထဲမှာဆိုတော့ strata ဆိုတာကကြတော့သူကဥမာ clinic 10ခုက data ဆိုရင်ဒီ clinic တစ်ခုချင်းစီမှာမတူညီတဲ့ effect တွေရှိနိုင်တယ်လို့ယူဆရဲဆိုလို့ရှိရင်အဲ့ level data ကိုလည်းထည့်စဉ်းစားတင်တယ်ပေါ့နော်ဥမာကိုက HIV testing ကို10ခန်း10ခုကိုကြည့်မယ်10ခန်းတစ်ခုချင်းစီမှာမတူတဲ့ characteristics တွေရှိတယ်ဥမာလူနာရေအတွက်မတူတာတော့နောက်ကဝန်ထမ်းရေအတွက်မတူတာဒါမို့လဲသူရှိရဲ့နေရာပေါ့နော် border area လား non border area လားဒါမို့ rural မှာရှိရလား urban မှာရှိရလားဒါမို့ရင်သူက head range မှာရှိရလား accessibility ကောင်းနေရာမှာရှိလားပြောရရင်တော့ strata တစ်ခုချင်းစီရဲ့ characteristic ကိုပါလိုအပ်ရင်ထည့်ပြီးတော့ပို့လို့ရပေါ့နော်အဲ့ဒါတော့ level နောက်တစ်ခုထည့်ရမှာပေါ့ individual data level patient data level မဟုတ်ပဲနဲ့သူ့ရဲ့ strata level ထည့်ရမှာပေါ့နော်ဒါမျိုးကိုလိုအပ်ရင်လည်းထည့်ပို့လို့ရနောက်က interaction time က interaction ရှိလားဆိုတာကိုစစ်ကြည့်ပြီးတော့ရှိရဆိုလို့ရှိရင်အဲ့ဒီ effect ကဒီတခြား variable မှာတည်ရမှုရှိရ interaction ရှိရဆိုရင်သူ့ကိုလည်းထည့်တော့ပို့လို့ရပေါ့အဲ့တော့ final model ကိုဘာနဲ့ရွေးချယ်ကြမလဲပေါ့နော်အဲ့တော့ final model ကိုရွေးချယ်တာကဒီမှာ introduce လုပ်ထားတော့ criterion based approach ကိုသုံးတယ်so criterion based approach ဆိုတာဘာလဲဆိုတာလေးနည်းနည်းလေးထည့်ထားရှိရယ် so အဲ့မှာအရေးကြီးရတွေကတော့ AIC ရယ် now တကွာ C statistics ရယ် now r square ပေါ့နော် linear မှာဆိုရင်တော့ r square value adjusted r square တွေထွက်လာတယ်အဲ့တော့ r square value က proportion ကိုပြောတာအဲ့ proportion ကများလေလေပို့ပြီးတော့မှ fit ဖြစ်နေပြီပေါ့နော် now C statistics ကိုလည်း maximize ဖြစ်စေချင်တယ်အဲ့တော့အဲ့ဒါလေးကိုနောက်မှာနည်းနည်းလေးရှင်းထားလေးရှိတယ်So AIC ဆိုတာကတော့ a measure of model fitness of fit or how well the model fits the available data ဆိုတော့ကိုလုံးလိုက်တဲ့ model ကဒီကိုယ့်ရဲ့ data နဲ့ဘယ်လောက် ठी fit ဖြစ်တယ်ပေါ့နော်အဲ့တော့ C statistic ကကြာတော့သူက area under the receiver operator curve provide a measure of model discrimination ဆိုတော့သူကဘယ်ကနေပြည့်ထရှိလဲဆိုတော့ 0.5 to 1 ရှိတယ်အဲ့တော့ 0.5 ဖြစ်နေကြလို့ရှိရင်တော့သူကဒီ model မှာ0.5 က no better than chance ပေါ့နော်အဲ့တော့1ကတော့ perfect fit ပေါ့တကယ်လို့ C statistic မှာ1ရခဲ့လို့ရှိရင်ကိုယ့်ရဲ့ model က available data နဲ့ဒီလုံးဝကိုယ့်ဘက်တိ fit ဖြစ်နေတယ်လို့ပြောချင်တာပေါ့နော် 0.5 လို့ဒါရခဲ့တယ်ဆိုလို့ရှိရင်တော့ဒါက chance ကြောင့်ဖြစ်တာပေါ့နော် by chance ပေါ့အဲ့တော့ဒါက C statistic ပေါ့နောက်တစ်ခုကဒီ test တစ်ခုရှိရပေါ့နော်ဆိုတော့ဒီ test ကတော့ဘယ်အချိန်မှာပို့ပြီးတော့မှလုံးဝမလဲဆိုတော့ကိုက model ကို prediction အတွက်သုံးမယ်အဲ့လိုဆိုလို့ရှိရင် तू อ่ะ calibrator calibration ကို correctly ဖြစ်အောင်လုပ်ဖို့ရယ်ဆိုတော့ဒီ model က outcome ကို predict လုပ်တဲ့နေရာမှာ low risk အတွက်က high risk အတွက်ကသုံးလို့ရရမယ်ပေါ့နော်ဥပမာ high risk patient အတွက်ပဲမှန်လို့မှာ low risk patient အတွက်ဆိုရင်ဒီဟာက predict လုပ်တာမမှန်ဘူးဆိုလို့ရှိရင်လည်းဒီ model ကဒီ test မှာ fail ဖြစ်တာပေါ့နော်ဆိုတော့ model က should work well across the range of probabilities so thatဆိုတော့ probability of death ဘယ်လိုပဲပြောင်းပြောင်းဒီ model ကအလုံးလုံးနေရမယ်တကယ်လို့ကိုက prediction အတွက်တော့မယ်ဆိုလို့ရှိရင်ဆိုတော့ဒီ test ကသူက p value ပေးတယ်သူပေးတဲ့ p value က significant မဖြစ်ရဘူးပေါ့နော်မဖြစ်မှသာလေဒီ test က prediction မှာတော့လို့ရတယ် calibrate ကောင်းအောင်လုပ်ထားရဆိုတော့ဒီပဲရတယ်ပေါ့နော် so reference ကဒီစာအုပ်ရေနောက်က essential medical statistics ရေပေါ့နော်ဒီကခုတော့အဓိက reference လုပ်ထားတယ်ဒီဟာလေးကကျတော့သူက r ပုံမှာ r နဲ့အများကြီး examiner လုပ်ပေးထားတယ်ပေါ့နော်ပြီးတော့ဒီ test တွေကို r မှာဘယ်လိုတက်မလဲဆိုတော့ code တွေနေလည်းအများကြီးပါတယ်ဆိုတော့ဒီဟာလေးနဲ့ပုံလေးစဉ်းစားဟဲ့ so presentation ကတော့ဒီ ठी ပဲဒီမှာဘာညာဆွေးနွေးကြရမလဲပြီးတော့နောက်တစ်ခါအောင်ကြာရင်ဘာထပ်ပြီးတော့ပြောကြရင်ကောင်းမယ်ပေါ့နော်ဟုတ်ဆင်းနေတာဆက်ဆိုင်ရင်တီးချင်တာလေးရှိလို့ပေါ့တီးချင်တာလေးရှိလို့ဆိုတော့အတိမာဒီ logistic regression မှာခုနက model fitness ပေါ့နော်ဒါမှ model fitness လို့model fitness ကိုကြည့်တဲ့အချိန်မှာဥမာဒီမှာဆိုရင် AIC ရှိမယ် C statistics ရှိမယ်ပြီးတော့နောက် test တစ်ခုရှိမယ်ဆိုတော့အဲ့ဟာဒီအကုန်လုံးကိုကြည့်ရမှာလားဒါမှမဟုတ်
anyone go ji ya ma da bo no m ma so yin u ma hobi aic go ba ji me so yin aic ga tu ye tat mat tha de value u ma blaw value out so yin model fit phit de a lo myo pyo lo ya de ha ma hi da bo no a la ti chin na a ri ha le wa di the package ဒီကုလုံးမှာဒီ reference လောက်ထားတဲ့စာအုပ်မှာပေါ့နော်သူက AIC ကိုအာမှာတွတ်တွတ်ထားရရှိတယ်ဆိုတော့ AIC ကသူက cut off value မရှိဘူးအာ model တိဆောက်လိုက်တဲ့အချိန်မှာအောက်ဆုံးမှာ model parameter တွေကိုတောင်းကြည့်လိုက်တယ်ဆိုရင်သူကထွက်လာတယ်ပေါ့နော် AIC ရဲ့ sense statistic ရဲ့ခုနကနာမည်ထွက်ရခဲ့တဲ့အဲ့ test တစ်ခုပဲပေါ့ဆိုတော့အဲ့တော့ခုထွက်လာတဲ့အချိန်မှာဘာပဲလုပ်လို့ရလဲဆိုတော့အဓိကတော့ compare လုပ်တာပေါ့နော်ကိုက model ကိုပထမဆုံးအာ simple model တစ်ခုတိဆောက်လိုက်တယ် variable တစ်ခုနဲ့ outcome တစ်ခုပဲအဲ့မှာသူကAIC ထွက်လာလိမ့်မယ်ပေါ့နော်အဲ့မှာထွက်တဲ့ခဏတစ်ခုရှိမယ်ပြီးရင်နောက်ထပ်ကြတော့ကိုက adjust လုပ်မယ်ပေါ့ compounding variable စီပါထည့်ပြီးတော့လုပ်လိုက်တယ်အဲ့မှာလည်း AIC ထွက်လာလိမ့်မယ်ဆိုတော့အဲ့မှာထွက်လာတဲ့ AIC နဲ့ခုနကတော့ AIC နဲ့ကိုရှင်းကြည့်ရင်ကိုယ့်ရဲ့ပြကြကပါလဲဆိုတော့ AIC ကနည်းသွားရမယ်အသက်နိုင်ဆုံးနည်းရမယ်ပေါ့နော် AIC အနည်းဆုံး model က AIC ကနေကြည့်မယ်ဆိုတာအကောင်းဆုံး model ကိုသူကအကြံဉာဏ်ယူဆလို့ရတယ်ဆိုတော့အဲ့ဒီ AIC အနည်းဆုံးဖြစ်တဲ့ model ကပို့ပြီး prefer ဖြစ်တယ်ပေါ့ပြီးတော့ C statistic ကြည့်မယ်ဆိုလို့ရှိရင်ကျတော့သူကဘာကို explain လုပ်နိုင်လဲဆိုတော့ဒီကိုယ့်ရဲ့တွက်ထားတဲ့ဟာတွေကကိုတုံးထားတဲ့ explanatory variables ကဒီ y မှာဖြစ်နေတဲ့ variability ကိုဘယ်လောက်ထိ explain လုပ်နိုင်လဲဆိုတော့ပြရတယ်ပေါ့နော်အဲ့ဒီသဘောတရားနှိပါပဲပေါ့နော်သူကကျတော့ဒီမှာ 0.5 to 1 ဆိုပြီးတော့ရှိတယ်အဲ့တော့သူ့ရဲ့ဟာကဒါနော်ဒီမှာအချက်လေး store share လုပ်လိုက်မယ်ရှင်းပြစရာတခုရှိလို့အဲ့ဒီမှာ C statistic ကိုဘယ်လို interpret လုပ်လို့ရလဲဆိုတော့1နဲ့နီးလေးလေးပို့ပြီးတော့မှကိုယ့်ရဲ့ model က fit ပို့ဖြစ်လေးလေးပေါ့နော်အကယ်၍ကိုယ့်ရဲ့ value က 0.72 ရတယ်ထားပါတော့ C statistic ကအဲ့ဆိုရင်သူ့ရဲ့အတိတ်ပဲပါလဲဆိုတော့the model predicts the patient one is more likely to die so right oh ဥမာ patient တယောက်နဲ့တယောက်ကိုရှင်ကြည့်မယ်ဆိုလို့ရှိရင် patient 1နဲ့ patient 2ကိုရှင်ကြည့်မယ်ဆိုလို့ရှိရင် the model ကနေပြီးတော့မှအဖြေဘယ်လောက်ထိမှန်မှန်ပြောနိုင်ရဲ့ပေါ့နော်အဲ့တော့လူတယောက်ကသေဖို့အတွက်သူ့ရဲ့ probability of death ကို the model ကဘယ်လောက်ထိခန့်မှန်းနိုင်လဲဆိုတဲ့ဟာကို c statistic ကနေကြည့်လို့ရတယ်အကယ်၍ 0.70 ရတယ်ဆိုတော့ပြောရရင် 70% ရတယ်ပေါ့နော်အဲ့လိုဆိုလို့ရှိရင်သူကဒီ prediction ကို 70% မှန်အောင်ပြောနိုင်တယ်ဆိုပြီးတော့ c statistic ကအဲ့လိုမျိုး interpret လုပ်တာမျိုးပေါ့ဆိုတော့ c statistic မှာတော့သူရဲ့ cut off value ကရှိရယ် 0.5 ကနေ1ပေါ့နော်အဲ့တော့ 0.5 အောက်ရောက်နေရင်တော့မပါဘူးပေါ့နော်သူမပြောထားဘူး 0.5 ဖြစ်နေရင်တော့ဖြစ်နေရယ်ဆိုလို့ရှိရင်ဒီ model ရဲ့ prediction ကဒါ by chance ပဲဒါပေမဲ့ 1 နဲ့ ၄ လေးပို့ပြီးတော့ fit ဖြစ်တယ်ပြီးရင်အဲ့မှာတွေ့တဲ့ကဏ္ဍက percentage ကိုပြောတာပေါ့နော်ဒီ model ကဘယ်လောက်ထိမှန်မှန်ပြောနိုင်လဲဆိုတဲ့ percentage ကိုပြောတာအောက်ဆုံး test ကတော့သူက p value ပေးရဲ့အဲ့ဒီဟာ significant ဖြစ်နေရင်ကိုယ့်ရဲ့ prediction ဒီ model က prediction အတွက်တော့မရဘူးပေါ့နော် calibrate ကောင်းကောင်းမဖြစ်နေသေးဘူးပေါ့အဲ့တော့ significant မဖြစ်မှတော့ဘူးအဲ့လိုဖတ်ထားရဲပေါ့နော် my ကဲပါ။ဟုတ်ကဲ့မိုင်။ဟုတ်။အဲ့တော့အမ်ဘာပေါ့ကျွန်တော်နောက်ထပ်ဆက်သွားရင်လည်း model selection ဘက်ပဲဆက်သွားပို့ပြီးတော့ပြီးတော့အကျိုးများမယ်လို့ထင်တယ်နော်။ဆရာမအားရဲဆိုရင်နောက်အချင်းတစ်ချင်းချင်းပြီးတော့ကျွန်တော်အဲ့ဘက်ကိုဆက်ပြီးတော့ explore လုပ်ကြတာပေါ့။Okay. ဟုတ်။ဟောကျွန်တော်ကြားထဲမှာတခုလောက်multi collinearity နဲ့ပတ်သက်ပြီးတော့တခုလောက်နည်းနည်းထပ်ပြောအောင်နော်။အဲဟောပေါ့ဆရာမ linear regression မှာတော့မပြောခဲ့ဘူးပေါ့နော်။ဒါပေမဲ့ multi linearity multi collinearity ကလည်း linear model မှာလည်းအရေးကြီးရဲ့ပေါ့။ regression model တော်တော်များများမှာအထူးသဖြင့် multiple ဒါမို့လို့ multi variable model ဒီမှာဆိုရင် multi collinearity ကို assess လုပ်ကိုအရေးကြီးရယ်ပေါ့နော်ဟုတ်ဆရာကောင်းခန့်တယ်ဟုတ်ကဲ့မှာဟောပါကျွန်တော်အဲ့ခုနကဒီ simple နဲ့ multiple linear regression မှာသူတို့ရဲ့ဒီ fitted line ဘယ်လောက်ထိကောင်းလဲမကောင်းဘူး r square နဲ့ဟိုပြောသလိုပေါ့เนาะကျွန်တော်တို့ဒီ logistic မှာတော့ခုနက
ไอ้ ANC รู้บ่าวเนี่ยไปเปล่ามาล่ะบ่เนาะโหตะชาบาเนี่ยเปล่าดีเลย R square ก็สิล่ะบ่เนาะตุ๊ดๆสิมาหอกเออนี่ตีจังตัวจริงๆแล้วก็ R square ไม่ตุ๊ยอูตูก็ไปได้มาหาก็ ANC เนี่ย C statistic เนี่ยก็ตุ๊ยเลยบ่เนาะพี่แล้วโห test ตะคู่ไอ้ห่าเนี่ย3မျိုးတော့ logistic regression มา model parameter นี่เนี่ยถั่วละตุ๊ยเลยจะ set r square ก็ไม่ตุ๊ยว่าเสียวงไข่เนี่ยเสียไม่รู้หรอดีห่านี้ตะชาผิดไปเลยยามมั้ยตะชาบา corner of fits go find out ให้ให้ share มั้ยไอ้တော့အဲ့ဒါလဲကျွန်တော်ခုနကတော့ပြောတဲ့ဟာပေါ့เนาะဒီ model selection ဘက်ပြန်ရောက်သွားတယ်ပေါ့နော်အဲ့တော့ model fitness ကိုပြောရင်တို့ကဒီတို့ကတော့ criteria လို့ပြောတော့ပေါ့ကျွန်တော်တို့ကနားလဲအောင်မြင်ပြောရင်တော့ဒီ model တစ်ခုလုံးကြီးကိုခဏန်းတစ်ခုနဲ့ကိုးစားပြုလိုက်တယ်ပေါ့နော်ဥပမာ r square ပဲပြောပြော adjust r square ပဲပြော eic ပြောပြော bic ပြောပြောအများကြီးရေပေါ့ဒီmodel ရဲ့ဒီ specification parameter criteria ပါเนาะအများကြီးရှိတယ်။ဒါပေမဲ့ပြန်စဉ်းစားကြည့်ရမှာကျတော့ဒီအဲကြောင့်မို့ဟိုကျွန်တော်တို့ model selection ကိုတစ်ရက်လောက်ထပ်ယူပြီးတော့ပြောရင်တော့ပို့ပြီးတော့အကျိုးများမယ်ပေါ့နော်။တခုကဟိုနားလည်ရမှာကျတော့ဒီ parsimonious model ဆိုတာရှိရပါเนาะ item ဆိုတာရှိရ parsimony ပေါ့အဓိက model မှာစဉ်းစားကြည့်ကြည့်အောင်ကျွန်တော်တို့data တွေ collect လုပ်လိုက်တယ်ဆိုရင်ကျွန်တော် study တစ်ခုလုပ်ရင် variable တွေဆိုကြပါစို့အခု100လောက် collect လုပ်တယ်ဟိုကျွန်တော်တို့တည်ကျင်တာခုနကပြောလို့ပါเนาะ cardiovascular event ကိုတည်ကျင်တယ်အောက်ကမ်းကဒါပေမဲ့ကျွန်တော်တို့စီမှာ explanatory variable အဖြစ်ထည့်လို့ရတာတွေအခု100လောက်ရှိတယ်ဆိုရင် model တစ်ခုလုံးကြီးကို variable အခု100လောက်ထည့်ပြီးတော့စောင့်မလားပါเนาะအဲအဲ့လိုမျိုးဘယ်ဘယ် variable ကပို့အရေးကြီးလဲပေါ့ဥပမာ variable တစ်ခုမှမထည့်ပဲနဲ့စောက်တာပို့ပြီးတော့အကောင်လုံး model လာပါเนาะဒါမျိုးတွေကိုစဉ်းစားတဲ့အခါကျတော့အဲ့ဒါကို model selection လို့ခေါ်တယ်ပေါ့เนาะအဲ့မှာ concept ကခုနပြောတဲ့ parsimonious model ပေါ့เนาะ parameter လို့ပြော explanatory variable လို့ပဲပြောပေါ့เนาะဥပမာ variable အနည်းဆုံးနဲ့ဒါမို့တစ်ခါလေးကျတော့လေ predictors လို့ပြောတယ်ပေါ့เนาะ terminology ကအမျိုးမျိုးပြောတယ်အဲ့တော့ဥပမာ variable အနည်းဆုံးနဲ့ဒီ model ရဲ့ performance အများဆုံးကိုပေးနိုင်တဲ့ model ကိုခေါ်ရဲပေါ့နော်အဲ့လိုမျိုး model ကိုစောက်တဲ့ method ကိုကျွန်တော် model selection method လို့ခေါ်ရဲအခုဆရာမပြောထားတဲ့criteria လေးတွေရောပါတယ်ပေါ့နော်အဲ့ဆိုမေဟာကိုတုံးလဲပေါ့အရှိမကျွန်တော်ပြောလို့ပဲသူကပထမအဆုံးလုပ်လို့ရတာဟိုကျွန်တော်တို့ဒီ simple ဖြစ်တဲ့나이ဖြစ်တဲ့နီလန်ကပါလဲဆိုတော့အကုန်လုံးဟိုကနန်းကိုအားကိုလိုက်တယ်ဗောနော်ဥမာဆိုကြပါစို့ model တွေ run လိုက်တယ်ပြီးရင်ကနန်းနေရှင်ကြီးလိုက်တယ်ပြီးရင်အကောင်းဆုံးရွေးလိုက်တယ်ဗောနော်ဥမာ AIC ပဲတုံးတုံးမှာပဲတုံးတုံးပေါ့အတိုင်းမဲ့တစ်ခါလေကျတော့ဘယ်လိုပြောမလဲကနန်းနေရာ reliable မဖြစ်ဘူးဥမာဆိုကြပါစို့ကျွန်တော်တို့အရင် study ကိုကြည့်လိုက်တယ်ကြည့်လိုက်လို့တချို့ variable တွေက confounder တွေဖြစ်တယ်ဗောနော်ဒါပေမဲ့ကျွန်တော်တို့ model ဆောက်လိုက်တယ်ဆောက်လိုက်လို့အဲ confounder တွေဖြစ်တဲ့variable တွေကိုထည့်လိုက်တဲ့အခါ AIC value တွေကအလောက်ကြီးမကြလာဘူးပေါ့နော် AIC value နဲ့ရှင်ကြီးလိုက်ရင်ဒီ variable ကိုအဲ့ model ထဲမထည့်တော့ဘူးလားပေါ့နော်အဲ့လိုမျိုးတွေစဉ်းစားလို့ရအဲ့တော့ model selection ကခုနပြောတဲ့ criterion based selection ရှိတယ်ခုနပြောတဲ့ literature review လုပ်ပြီးတော့တရားစဉ်းစားပြီးတော့မှဘယ် model ကိုထည့်မယ်ဆိုတာရှိတယ်ပေါ့နော်နောက်ထပ်တနည်းကျတော့သူကအရှိမကျွန်တော်တို့ပြောခဲ့လို့ပဲ directed acyclic graph ပေါ့နော်အဓိကကျွန်တော်တို့ဒီ relationship တွေဒီ causal အဓိကတော့ causal pathway ကိုပြောတော့မှာနော် causal pathway တွေကိုကျွန်တော်တို့ establish လုပ်ဖို့ဟာ variable တွေကိုကျွန်တော်တို့ကောင်းကောင်း identify လုပ်နိုင်တယ် relationship တစ်ခုနဲ့တစ်ခုကိုကျွန်တော်တို့ Negorian နေသိတယ်ဆိုရင်ဒီ directed acyclic graph လို့ခေါ်ရဲ causal pathway တွေတုံးပြီးတော့လဲ model တိစောက်လို့ရတယ်ပေါ့နော်အဲ့တော့အကြမ်းအပြင်ကျွန်တော်ပြောမယ်ဆိုရင်တော့နှစ်မျိုးရှိတယ်ပေါ့ criterion based လုပ်လို့ရတယ်ခုန criterion ကတော့အမျိုးမျိုးရှိတယ် AIC ရှိတယ် BIC ရှိတယ်ခုနဆရာမပြောတဲ့ statistics ရှိတယ်တခြား statistics တွေရှိတယ်ပေါ့နော် simple ဖြစ်တဲ့ဟာ adjusted r square တုံးကျင်လေးရတယ်ပေါ့ဒါပေမဲ့ logistic regression သူက r square ကကျတော့ linear regression မှာရှိတယ်ဆိုတာ
linear regression မှာစဉ်းစားကြည့်ရင်ကျွန်တော်တို့က correlation ကိုသွားလို့ရတယ်ပေါ့နော်ဒီအောက်က continuous ဖြစ်တယ် explanatory variable ကလည်း continuous ဖြစ်တယ်ဆိုရင်ကျွန်တော်တို့ဘာ square လို့ရတယ်ဆိုတော့ scatter plot ဆိုပြီးတော့ correlation တွက်လို့ရတယ်အဲ့ဒါကိုပဲကျွန်တော်တို့က r square ကဒီ correlation coefficient value နဲ့အတူတူပဲပေါ့နော်ဒါပေမဲ့ logistic regression ပြောင်းလာရဲကျတော့အဲ့ရဲ့ value မရှိတော့ဘူးဒါပေမဲ့တဘောတရားတော့အတူတူပဲခုနတခြား criteria တွေတုံးပြီးတော့မှကျွန်တော်တို့ select လုပ်လို့ရတယ်ဒါပေမဲ့ဘယ်ဟာကိုဘယ်လိုတုံးမလဲဆိုတော့ဟိုလုံးဝ clear cut မရှိဘူးပေါ့နော်အဲ့တော့ researcher ဒါမှမဟုတ်လဲ data analysis ပုံမှာပဲမူတည်ရယ်ဟိုအဓိကတော့ခုတုံးမဲ့ method ကိုကောင်းကောင်း justification ပေးနိုင်နေဆိုရင်တော့အဆင်ပြေရလို့တော့ယူဆရတယ်ပေါ့နော်ဟုတ်ဆရာမျိုးမင်းကိုအကျဉ်းချုပ်တင်ပါတယ်ဟိုဟာလေးပေါ့တခုထပ်ပြောချင်တာအဲ့ခုနပြောသူ model selection အတွက်လေးပတ်သက်တစ်ချိန်ယူလိုက်တာကောင်းတယ်ဆရာဘာလို့ဆိုတော့ဟိုကျွန်တော်တို့လည်းတချို့ဟာတွေဖတ်ပြီးတယ်ပေါ့เนาะဥမာဟို r square ကိုဒီနဲ့ data ဖြစ်ကြည့်ပဲ r square ကောင်းတယ်ဆိုလို့ရှိရင်အဲဒီ model fit ဖြစ်ပြီလားဆိုတာမျိုးတွေပေါ့เนาะအဲ့အဲ့လိုမဟုတ်ဘဲနဲ့ r square ဟိုမကောင်းဘဲနဲ့လေဟိုရွေးလေးဟာမျိုးတွေရှိတယ်ပေါ့เนาะတခြားဟာတွေလည်းကြည့်တာဟုတ် aspect တွေကြည့်ရမဟုတ်ဘူးဆိုတော့အလူဟာလေးတွေပါဆရာတို့တွေလေဟိုအဲဘယ်လိုမျိုးဆိုလို့ရှိရင်တော့ aspect နေပြီမဲ့အဲ data မျိုးဆိုလို့ရှိရင်ယူရဲဆိုတာမျိုးပေါ့เนาะဆိုတော့ဟိုအဲ့လိုမျိုးလေးတွေပါအဲ့အဲ့တော့လေတခြား logistic regression ဆိုလို့ရှိရင်တူတူပဲပေါ့เนาะတခြားဒီဒီကနေတစ်ခုတွေလည်းမကြည့်ရဟာမျိုးပေါ့အဲ့အဲ့မျိုးလေးတွေပြောပြနိုင်ဖို့အဆင်ပြေရဆရာ thank you ဆရာဟုတ်ဟုတ်ကဲ့နောက် session နောက် area session ပေါ့နော်နောက်တစ်ပတ်ကဆက်မဆက်နိုင်ရေးတယ်နော်ပြီးတော့နောက်တစ်ပတ်ကပြောက်ဆိုတော့ maybe april လောက် april may ရတဲ့အချိန်ကျအဲ့ session လေးတစ်ခါလောက်လုပ်ကြရအောင်နော်ဟုတ်အဲကျွန်တော်ဆရာမဝီရင်နဲ့တိုင်ပင်ပြီးတော့တစ်ချက်ဟိုဟာလောက်လိုက်မယ်လीနော်အဲ date တက်မှတ်လိုက်တော့ hello တမ်းကြတော့အဲတမ်းကြတော့ဟယ်လိုကြပြီဟုတ်ကြလားဟုတ်ကြတယ်ကြတယ်အဲချက်ပေါက်ထဲမှာဆရာမလားတယောက်ပြောထားတယ်နော် deviance check လုပ်လို့ရတယ်အဲ့ဒါတော့ပါတော့ဗောနော် deviance check လုပ်လို့ရအဓိကတော့ဟိုပါဗောခုနပြောတဲ့ထဲမှာထည့်ရမလားဒါမှမဟုတ်တခြား classification ထည့်ရမလားဆိုတော့မသိဘူးနော်အဲ့မဲ့ likelihood ratio test ဆိုတာလည်းရှိတယ်ပေါ့ခုနဆရာပြောတဲ့အခုနချက်ပေါက်ထဲမှာပြောထားတဲ့ deviance check ဆိုတာအဲ့ဒါနဲ့ဆက်ဆက်မှုရှိတယ်ပေါ့နော်ဟုတ်စီဒီမှာနည်းနည်းထပ်ပြောချင်တာကျွန်တော်တို့အခုပြောတာကကျတော့ဒီ medical statistics နဲ့ပတ်သက်တော့နော်အဲ့မဲ့တနည်းအားဖြင့် အဲ့ဘက်ကိုနည်းနည်းကြော်ပြီးတော့ပြောမယ်ဆိုရင်ကျွန်တော်ဒီနေ့ပြောရတဲ့ပြဿနာတွေကျွန်တော်စဉ်းစားကြည့်ကြည့်ရပါဘောဒီတိုင်းစဉ်းစားကြည့်ကြည့်လို့ရတယ်နံပါတ်1တစ်ချက်ကကျွန်တော်တို့ဒီ nature ကိုကျွန်တော်တို့ establish ဒီ nature မှာရှိတဲ့ mechanism ကိုကျွန်တော်တို့နားလည်အောင်လုပ်တာလာပါဘောเนาะအဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ဒီ association တွေရှာတဲ့ဟာပေါ့ပြဿနာပေါ့เนาะအဲ့တော့ကျွန်တော်တို့ပြောတာ coffee တောက်ချင်းဒါမှမဟုတ် smoking ဟာhypertension နဲ့ association ရှိလားဘယ်လို effect တွေရှိလဲဒါမျိုး nature ကိုနားလည်အောင်လုပ်တဲ့ပြဿနာရှိရယ်ပေါ့နော်နောက်တစ်ခါကျတော့ခုနဒီတန်းမှာတော့မပါဘူးပေါ့နော်ဒါပေမဲ့ prediction လုပ်တဲ့ပြဿနာရှိရယ်ပေါ့ဥပမာဆိုကြပါစို့ coffee တောက်တယ်နေ့တိုင်းတရက်ကို10ခွက်လောက်တောက်တယ်ပေါ့နော်စစ်လေးတွေတောက်တယ်အဲ့ဒါဆိုရင်ဒီဟိုထားပါတော့ cardiovascular event ဖြစ်ဖို့က probability ဘယ်လောက်ရှိလဲပေါ့ဒါမျိုးတွေပေါ့အဲ့ဒါကြတော့ predict လောက်တာပေါ့နော်အဲ့လို prediction ပြဿနာတွေလည်းရှိရယ်အလားတူပဲအဲ့ဒါကြတော့ဘာနဲ့တွားလဲဆိုတော့ခုနပြောရဲ linear regression ဒါမှမဟုတ် logistic regression ပေါ့နော်နောက်တစ်ခုကကြတော့ classification ပြဿနာလို့ခေါ်ပါပေါ့နော်ဒီခုနပြောရဲတေလားမတေဘူးလားတို့ဒါမှမဟုတ် cardiovascular event ဖြစ်မလားမဖြစ်ဘူးလားတို့ဒါတွေလည်းပါတယ်ဒါပေမဲ့ဒီအဲ့လို classification ပြဿနာအောက်မှာလဲခုန linear regression ရဲ့ extension ဖြစ်တဲ့ model တွေကိုတုံးလို့ရတယ်ပေါ့နော်နောက်
ပြီးတော့ logistic regression အတိုင်းမဲ့ ဒါ တွေ ပဲ လား ဆို တော့ မဟုတ် တခြား ဒီ regression method တွေ အများကြီး ရှိ တယ် ပေါ့ နော် ဒါမှ လည်း တခြား data science နဲ့ ပတ်သက် ပြီးတော့ machine learning နဲ့ ပတ်သက် ပြီးတော့ method တွေ အများကြီး ရှိ တယ် ဒါ ပေမဲ့ model တွေ ဘလောက် ပဲ complex ဖြစ် နေ ပါစေ အကောင်းဆုံး ကတော့ simple ဖြစ် တာ အကောင်းဆုံး ပဲ ပေါ့ နော် အဲ့တော့ ကြောင့် မို့ ဘာလို့ လဲ ဆို တော့ simple model တွေ က interpret လုပ် ရတာ တအား လွယ် တယ် ပေါ့ ဥပမာ ခုန က ကျွန်တော်တို့ discuss ဟို ဆ्याम ဝီ discuss လုပ်ခဲ့ လို့ ပဲ ဒီ model simple linear model နဲ့ simple logistic model တွေ ကို interaction term ထည့် လိုက် တဲ့ ခါ ကျတော့ interpret လုပ် ရတာ နည်း complex ဖြစ် လာ ပေါ့ နော် အလားတူ ပဲ တခြား advanced method တွေ တောင်း ရင် လည်း သူ့ ရဲ့ complexity က များ တော့ တယ် ပေါ့ အဲ့တော့ ကျွန်တော်တို့ ရှင် ကြည့် လိုက်ရင် you statistical model တွေ ကcomplexity အနေနဲ့ အဲ့လောက် ကြီး မလျှော့ ဘူး ပေါ့ နော် ဒါပေမဲ့ တဖြည်းဖြည်း နဲ့ မြင့် လာ ပြီးတော့ machine learning ရောက် လာ တဲ့ ခါ ကျတော့ သူ့ ရဲ့ interpret ဒီ complex လည်း ဖြစ် လာ လို့ သူ့ ရဲ့ interpret လုပ် ရ တဲ့ interpretability က လည်း ညော့ သွား တယ် ပေါ့ နော် ပြီး တစ် ခါ လေး ကြာရင် နောက် ပိုင်း ကျတော့ ဒီ ဟို တအား advance ဖြစ် လာ တဲ့ ခါ ကျတော့ ဥမာ ဆို ကြပါ ဆို neural network တို့ ပါတော့ အထက်မှာ algorithm အနေနဲ့ run သွား တဲ့ ဟာတွေ ကျတော့ ဘာ ਨੇ တင်စားလဲ ဆိုတော့ black box နဲ့ တင်စားအောင် နော် ဘာ တွေ ဖြစ် သွား မှန်း မသိဘူး တော်တော် ထွက် လာ ပဲ ရုပ် လာ ဒါပေမဲ့ ဘလို့ တွက် လိုက် မှလည်း မသိဘူး ကို လည်း မသိဘူး တွက် နေ သူ set က နေ တွက် သွား တယ် ပေါ့ နော် algorithm အနေနဲ့ တွက် သွား တယ် ဆိုတော့ အဲ့တော့ ဟိုဟို ပြော ချင်တာ တစ် ခါ လေး ကျတော့ ပြဿနာ ဟို ကျွန်တော်တို့ တည်ကျင် တဲ့ အဖြေ ပုံမှန် မူတည် ပြီးတော့ simple model တွေ ကတော့ အကောင်းဆုံး model ဖြစ် တယ် ပေါ့ နော် အဲ့တော့ နောက်ဆုံး concept က 봐 လဲ ဆိုတော့ ဟို သူတို့ ပြော တာ တစ်ခု ရှိ တယ် all models are wrong တယ် but some are useful တယ် အဲ့တော့ model အကုန်လုံး က မားတယ် တယ် အဲ့ဒါပေမဲ့ တချို့ ကတော့ ဟို တုံးလို့ ရ တယ် ပေါ့ နော် ဒီစွာဆရာမျိုးဆိုဟိုတခြားဆွေးနွေးစရာလေးရှိအောင်မလားဒီနေ့အတွက်ဆိုနောက်တစ်ပတ်အတွက်ဆရာမဆရာကြီးကြော်ညာလေးတစ်ခါလေးဝင်ထားမလားဆရာမျိုးကြော်ညာဝင်ထားအောင်မလားတော့တော်တော်နောက်တစ်ပတ်ကတော့ကျွန်တော်တို့ဒီဒီရဲ့ extension ပေါ့နော်ခုနကပြောခဲ့လို့ပဲဒါပေမဲ့ကျွန်တော်တို့ကဒီတစ်ခါတော့ ပါအထက်မလဲဆိုတော့အခုကျွန်တော်တို့ပြောခဲ့ဒီနေ့ပြောခဲ့တဲ့ဟာလီနီယာရီဂရက်ရှင်နဲ့လော်ဂျစတစ်ရီဂရက်ရှင်အဲ့တော့မလဲဆိုတော့ကျွန်တော်တို့ကဒီ ไอ้ถ้าปูပြီးတော့ဘာထည့်မလဲဆိုတော့ time component တစ်ခုထည့်လိုက်မယ်နော်အချိန်တစ်ခုအချိန်ဆိုတော့component component တစ်ခုပို့လာတဲ့ခါကျတော့ကျွန်တော်ရိုးရိုးဒီ simple model တွေတုံးလို့မရတော့ဘူးဒီ time ကို adjust လုပ်ထားတဲ့ model တုံးရမှာပေါ့နော်အဲ့ခါမှာ အဲ့တော့နောက်တစ်ပတ်ကျရင်ဆရာမဆန္ဒအေးရနေပြီးတော့ပြောပြပြီးတော့မှာဖြစ်ပါတယ်အဲ့တော့စိတ်ဝင်စားတဲ့လူလာတက်ဖို့ဖိတ်ခေါ်ပါတယ်အချိန်ထဲမှာပဲကျွန်တော်စဉ်းစားနေတာခုနကတော့ကျွန်တော်နောက်တစ်ခုလုပ်လို့ရတာပါလဲဆိုတော့ခုနကတော့ကျွန်တော်ပြောခဲ့လीး model selection နဲ့ model selection အပြင်ဘောနော်အဲဆရာမဝီဟိုစိတ်ဝင်စားမယ်အချိန်လဲရှိမယ် share လဲ share ပြီးနိုင်မယ်ဆိုရင် the stratification analysis ကို တစ်ချက်လောက် share ပြီးလို့ရမှာပါဟုတ်ကဲ့အဲဒီပြင်ရည် mental hazard odd ratio ဘယ်လိုတွက်မလဲပေါ့နော်အဲ့မှာမှာဝီဝီစစားဒီ homogeneity ကိုဘယ်လို test လုပ်မလဲပြီးရင် confounding effect နဲ့ဒီ interaction effect ကိုအဲ့မှာဘယ်လို ခွဲမလဲပေါ့နော်ကျွန်တော်တို့ကဟိုကျွန်တော်ရဲ့ဘယ်လိုပြောမလဲ အဲကျွန်တော်အပြစ်တစ်ပိုင်းလဲပါတာပေါ့နော် arrange လောက်တာနည်းနည်းလေးခေါင်းစဉ်တွေကတိတောက်ရောက်နေအောင်
again la ma lo ai stratification analysis la la pi do ma linear regression win identify pi do ma pi do ma che tabak byo ga de propensity score analysis bo no pi yin survival analysis ba ma a me khu a bau dau phin ni the round pi do lo na khao ja ye bian sin na wo sin okay okay the chance sia sia ma ri yo ho suggestion ba ri mya shi u mle na mo ba ri me kon ni ba ri shi la me shi do u so yin ne ho so di ni sia ma wi yi sai shi shi ne di regression ကိုအကုန်လုံးကာပါဖြစ်အောင်ပေါ့နော် theory ရောဟို the mathematical ဟို mathematics တွေတားနေဟို heavy မတော်ပဲနဲ့အဲ့လိုပေါ့ theory ကိုနားလည်အောင်ရောပြီးရင်အာမဘယ်လိုလုပ်လဲဆိုတာရောဒီပုံလေးတွေနဲ့ဝီဝီဆက်ဆံပြောရပြည့်တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါဆရာဒီနေ့ဆွေးနွေးပေးတဲ့ဆရာတွေဆရာမတွေအကုန်လုံးလည်းကျေးဇူးပါဒါပြီးတော့နားထောင်ပေးတဲ့လူအားလုံးလည်းကျေးဇူးပါလို့ဆိုတော့နောက်တစ်ပတ်မှဖြေကြမယ်Okay, okay. Bye-bye. Thank you. Oh, thank you. Bye-bye.